kana tambe jima le ni ni nya nya ma twe ka dai do kala tai ma le akai gai lu chai nai lu mou cha ma twe twin ja ba si metta di hu lo nyin su ta kana pa ya na lwe thong tat ko no lu yo na pa da ra wa do de lwe ကာလတိုင်းမလေးကိုစိတ်နှပြလို့အိစာပေါ်ပြေဝါကချမ်းသာတော်မူကြပါစေ
သာသနာတော်တက်ကြရ2553ခုနှစ်လူတို့ဘောဟာကောစာတက်ကြရ1382ခုနှစ်နတ်တော်လာဇံ17ရက်နေ့ညချမ်းမကွေးတိုင်းမကွေးမြို့ကရုဏာရှင်များနာယေကူညီမှုအသင်းရဲ့စင်ရင်ကျင်းပါတဲ့ဓမ္မတပည့်မှာဖုန်ကြီးသည်မန္တလေးမြို့စာတက်အကျော်စာကြအကျော်ရွှေဆောင်ဆရာတော်ဘုရားကြီးပြောကြားခဲ့တဲ့ရွှေစကားလေးခွင်းကိုတန်းစားဆင်၍နှစ်နာရီခန့်အတိညာပေးဟောကြားပြောကြားအပ်တော်ရွှေစကားဖြင့်ရွှေတကားဖွင့်ပါတရားတဲ့ပါတရားတယ်အဲ့ဒီရွှေစကားဖြင့်ရွှေရကားဖွင့်မှာခေါ်တဲ့တရားဒေသနာတော်ကိုမဟောကြားခဲ့ဘုရားရှင်ကိုယ်တော်မြတ်နေတရားသံဃာပရိယတိကျေးဇူးရှင်တရားသမားတွေရဲ့ကိုယ်ရင်အလီလီကိုအာယုံပြုပြီးတော့တရားကိုတရားနာပြီးရန်ကွာစေတယောင်လည်းသွေပြောင်းရှက်ပြီးတော့ကောင်းတဲ့တင်ကရှေခိုးဦးညွေကတော့ပူဇော်ကြည်ညိုကြည်ကြပါစို့တရားနာကုဏဏဝေဒရဟိတံကုဏိကံကုဏသာမိကံကုဏေယိမကတနာတံဝိနေယံကုဏသာယကံဣတိနသစ္စာဝိစေနကုဏိဏဝွင့်တုသာရဝောကုဏဏံရစ္စပိုင်ချာမယညာတိညာပြဘုံဘုံကိုအနန္တမန္တမြတို့ကိုဝိစေရေကံကမန္တကဝေမရဏခခတေဣန္ဒံသုရဝတကလင်တကံအစိုးရတော်မူပါဝေတသောကုဏဏံရစ္စပိုင်ချာမယညာတိညာပြဘုံဘုံကိုအနန္တမန္တမြတို့၏စံပြရနေရှိတော်မူပါဝေတသောကုဏသမိကံရေတွင်ပိုင်ချာမယညာတိမြတ်ပြဘုံဘုံကိုအနန္တမန္တမြတို့ရဲ့ပိုင်ရှင်ပုဂ္ဂိုလ်တို့မှပုဂ္ဂိုလ်မြတ်ချင်းတဆူလဲဖြစ်တော်မူပါဝေတသောကုဏရေရေတွင်ပိုင်ချာမယညာတိမြတ်ပြဘုံဘုံကိုအနန္တမန္တမြတို့ဖြင့်ဘာကတံလူရောနတ်ရောမြတ်မရောတိုင်ပြန်နိုင်ကြောချတင်ရှာတော်မူပါဝေတသောကုဏတယကံလောကိလောကဝဘုံကောင်းမြတ်ကုဏယကိုမပြပိုင်မိုင်သေးတော်မူနိုင်ပါဝေတသောနာတလူအယယနာပြပြဇမဝဇသတတဝါများတို့ရဲ့အတယပုဂ္ဂိုလ်ဤတဆူဖြစ်တော်မူသောသုံးလောကထွက်တင်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုအရံစာကြစာတင်တာဝန်လောကကိုယ်တိုင်ထမ်းချရန်ကုန်ပကိတ္တ၌ဆင်းမျိုးတော်သမိုက်စာတင်တိုင်ဝဲနှစ်ချံရွှင်ပြောင်းတရင်သုံးစာကြခုနေဒါကိုနေပြီတော်လေအာရရံယောသေသောဝိတ္တမိဘုရားရှင်ကောင်းမလုံးစုံကိုကြည်ယုံမြတ်တို့လက်ဆုံးမို့၍ရှိခိုး၍ကတော်ပါ၏မယဓမ္မေသာမေလေးဝပုန်လီတိုင်းနိဗ္ဗာန်ပရိယဆေပါတော်တရားတော်များမောကိုလီအဟံကုန်ပန်ဆိုရကုဏိန်တံကုန်တပိတော်သည်အာတရံယောသေသောဝိတ္တမိတရားတော်ကဝလုံးစုံကိုကြည်ယုံမြတ်တို့လက်ဆုံးမို့၍ရှိခိုးဦး၍ကတော်ပါ၏မယသံဃင်သမယရံပရရံရှစ်တန်တင်ပေါ်တပိသံဃရိယသံဃာတော်ပေါင်းကုန်လေအဟံကုန်ပိုင်ဆိုရခုနေတံကုန်တပိတော်သည်အာတရံယောတေသောဝိတ္တမိသံဃာများကောင်းမလုံးသောကိုကြည်ယုံမြတ်သောလက်ဆုံးမို့၍ရှေခိုးဦး၍ကတော်ပါ၏ဗျာအာစရိယဇယကုလုံးဟောနိုင်ပြောနိုင်သဘောပိုင်အောင်ပရိယတ္တိစပေပညာတွေကိုစနစ်တကျသင်ကြားပို့ချသင်္သနာတော်မူကြကုန်သည်မဂ္ဂိတရေနံကြောင့်မြို့ရွှေတော်ပါဠိတက္ကသိုလ်ကျောင်းတိုင်ကြီးမှနာယံကသာကြဆရာတော်များမဂ္ဂိတရေနံကြောင့်မြို့ပြာကြီးတော်ရဲ့
သတ္တမကာရီကြောင့်တိုင်မနာယကဇာကြစရာတော်မြာဧရာဝတိတိုင်မောလမြေကျွံ့မြို့ရွှေပြည်ရန်စာတင်ကြောင့်တိုင်မနာယကဇာကြစရာတော်မြာရန်ကုန်ဗရမျိုးပါဠိတက္ကသိုလ်ညောင်းတုံးကြောင့်တိုင်ကြီးမနာယကဇာကြစရာတော်မြာရန်ကုန်ဤစိမ့်မြို့ရွာမှာပရိယတ်ဒေသာတင်ကြောင့်တိုင်ကြီးမနာယကဇာကြစရာတော်မြာဘေကုန်တိုင်းဘေကုန်မျိုးချက်ကဝိုင်းပရိယတ်ဒီသံသင်ကျောင်းတိုင်ကြီးမှာနာယကစာချဆရာဆရာပေါင်းများစွာကိုလီအရံဓမ္မကတာဒေသနာကိုသိကြဟောမည်စိတ်ကရင်မြော်တပြည့်တော်သည်အတရယောသေစွာဝေဒမိဆရာများကုန်အလုံးစုံကိုကြည်ယုံမြတ်သောတဆုံမော်၍ရှိခိုးဥညွေကရောဝါဟိမယဣတိနသစ္စာဝေဒနာယိသောနောတံဘောတုတ်ပြန်၍ဟုတ်မှန်ကျိုးချောင်းစကားကောင်းကိုနေတောင်အာယဝမြောဝန္တကားသာပြောချမ်းရသောသစ္စာစကားသမကံကြောင့်သာရဝအယုနေမံဘာသာမင်္ဂကုခွေရရေမင်္ဂနေသည်မြန်မရွှေပြည်တည်ခြင်းမွေးကွာယနေ့ညာစေယူတော်ရဲ့အဓိကဗလာဏတရားလူရှင်းဖြစ်တဲ့တာယကဥဝေမောတာယိကမတော်ဤပိုက်မိသားစုတန်တန်တန်တကမိသားစုနဲ့ယနေ့ညာစေယူတော်ရဲ့တရားနာပရိသတ်အမျိုးကောင်းသားမျိုးကောင်းတပည့်အများတို့သည်ခုနိုင်တန်ရစ်တွက်ပိုင်ချမရာများသည်မြတ်ပြပုံပုံဂုံအနန္တမင်္ဂလာတော်ကိုစံပြလည်းနေပိုင်ဆိုင်အစိုးရတကူကြွနိုင်ကြကုန်သည်ဝိတုယနေ့ကသမ္မဂုဏ်နိဗ္ဗာန်ရမည်ဘဝနိုင်အောင်မௌချာပိုင်ပိုင်ဖြစ်တော်မူနိုင်ကြပါစေကုန်သတည်းအဲဒီလိုတရားဟောတရားနာပြည့်ရပွားအောင်ယရနာ၃ပါးနဲ့ပရိယတ်တိကျေးဇူးရှင်ဆရာသမားများရဲ့ဂုဏ်ကြီးအလီလီကိုအာရုံပြုရှိခိုးပြီးတော့ယနေ့တရားအလိုရှင်များနဲ့တရားနာပရိသတ်အမျိုးကောင်းသားမျိုးကောင်းသမီးများကိုဘုန်းကြီးတို့အသိဉာဏ်ပေးမဲ့တရားစောစောကပြောပြပြီးဗတ်တရားတဲ့လေဒီနေ့ဘုန်းကြီးဟောမယ်တရားလေးကမန္တလေးမြို့ဇာတ်တအကျော်ဇာကြအကျော်ရွှေဆောင်ဆရာတော်ဘုရားကြီးကသူ့ကိုစိတ်ကပ်ကိုကိုွယ်တဲ့တရားဓမ္မတွေကိုအမြဲတမ်းဆုံးမတဲ့ရွှေစကားလေးကွရွှေဆောင်ဆရာတော်ကြီးဆုံးမတဲ့ပြောတဲ့စကားဆိုလို့ဘုန်းကြီးတို့တရားနာပရိသတ်တွေပို့တော်တော်မအောင်မိပါနဲ့ဇာတ်တအကျော်စာကြအကျော်ရွှေဆောင်ဆရာတော်ဘုရားကြီးကဘုရားဟောတဲ့ပိဋကတ်၃ဆွဲနိကေ၅ရပ်ပါဠိအဋ္ဌကရာတိကာတွေကိုအခြေခံပြီးတော့မှတ်သားလို့လွယ်အောင်ပြောထားတဲ့ရွှေစကားလေးခုနံပါတ်၁တဏိလက်ခုပ်၃ကာတိပါတဲ့ပြိတ္တိပါတယ်လေနတ္တရဏံဗန္နိရွှေစကားတကွင်ကငါဟိကြီးများလည်းအမြဲစားပါတယ်။ဒါတည်းလေ။ဘေးကငါလေးလေငါကြီးငါကြီးငါဟိကြီးများလည်းအမြဲစားပါ။ဒါတည်းလေ။နတ္တရဏံဗတ်သောရွှေစကားတကွင်ကရေအေးကြီးများလည်းအခါကလောက်ပါတယ်။ပါတယ်လေနတ်တကနံပါတ်လေးရွှေစကားတက်ခွင်းကတောင်ဝေသုံးချောင်းလည်းနေ့စဉ်ထောက်ပေးပါတဲ့ပြိတ္တရေပါတယ်လေအင်းကသမင်းဝအောင်မစားကြရဘူးတဲ့နဲ့တိုးနေတဲ့တန်ကတဲ့လားတောင်ဝေသုံးချောင်းလည်းနေ့စဉ်ထောက်ပေးပါရွှေစကားဘယ်နှခွန်းလဲပရိသတ်ရေတဏီလက်ကုတ်၃၅တိပါဆိုတာဘာဆိုလို့ရံလဲဆိုတော့ယ
ယနေ့ဘုန်းကြီးတို့နဲ့ဘုန်းကြီးတို့တရားနာပရိသတ်မြေကောင်းသားမြေကောင်းသမီးတွေရဲ့ငါပေါ်မှာကျေးဇူးတရားတွေရည်တွယ်လို့နှိုင်းစာတိုင်တန်းလို့မရတော့ကျေးဇူးတရားတွေမတမ်းမှများပြန်လာတဲ့ဖရာတရားသံဃာမိဘဆရာသမားအေရိယနန္ဒောအနန္ဒငါးပါးရဲ့ကျေးဇူးတော်ဂုဏ်တော်တွေကိုအာယုံပြုပြီးတော့ညအိယာဝင်တစ်ချိန်လက်အုပ်ချီမူရှ िख ိုးပြီးတော့အိတ်တာကိုလက်ကုတ်တခါတီးတယ်လို့ဆိုလိုတယ်ဘယ်ဘက်နဲ့ညာဘက်လက်ကုတ်တီးလိုက်တဲ့အခါကျတော့ရှ िख ိုးတယ်လို့လေးဖြစ်မသွားဘူးလားအဲ့ဒါကိုဆရာတော်ကြီးကသက္ကတာဟွက်တဲ့သဘောလေးနဲ့ပြောထားတာပရိသတ်ရင်ညာအိယာဝင်တိုင်းအိယာဝင်တိုင်းအမှတ်တည်းမဲ့မအိပ်ပါနဲ့အနန္တောအနန္တငါးပါးရဲ့ကျေးဇူးတော်ကုံတော်တွေကိုအာယုံပြုပြီးတော့လက်အုပ်ချီမရှိခိုးပြီးတော့ဣတံကိုလက်ကုတ်တခါတီးတယ်လို့ဆိုလိုတယ်တဲ့ပရိသတ်ရင်နန္ဒမုတ်တော်အလင်းရောက်လာတဲ့အခါကြတော့လည်းပဲမျက်နှာလေးသိပ်ကြည့်ရတဲ့တပြိုင်နဲ့အစငါတော့တွေကိုတန်းပြီးတော့မစမတော့ပါနဲ့ကိုကိုယ်အပေါ်မှာကျေးဇူးတရားတွေအမတန်များပြားလာတဲ့အနန္တအနန္တငါးပါးရဲ့ကျေးဇူးတော်ကုံတော်တွေကိုအာယုံပြုပြီးတော့လက်အုပ်ချီမိုးရှိခိုးပြီးတော့အိယာတလက်အုပ်ချီမိုးရှိခိုးတာကိုလက်အုပ်တခါတီးတယ်လို့လက်ကုတ်တခါတီးတယ်လို့ဆိုလိုတယ်တဲ့ဘယ်နှခါတီးပြီလဲနတကံပရိသတ်ရေစာတောင်ကြည့်တဲ့အခါကျတော့သူယောကောဘာတတ္တဝမန္တမြာအနန္တတွေသမုန်တရာဝန်တထွန်အတွေ့အစာရှာထွက်ကြရတဲ့လုပ်ငန်းခွင်အတိစီတို့ဝင်သွားကြရတဲ့အခါကိုလုံမဲ့လုပ်ငန်းခွင်ကိုအမှတ်တမဲ့မလုပ်ပါနဲ့အုံးနဲ့ကိုလုံမဲ့လုပ်ငန်းခွင်ကိုအမှတ်တမဲ့မဝင်ပါနဲ့အုံးနဲ့ယရဏသုံးပါးမိဘဆရာသမားအနန္တောအနန္တငါးပါးရဲ့ကျေးဇူးတော်ဂုဏ်တော်တွေကိုအာယုံပြုပြီးတော်မှရှ िख ိုးပြီးတော်လက်အုပ်တခါတီးပြီးတော်မှကိုလုံးမဲ့လုပ်ငန်းခွင်ကိုဝင်ပါတဲ့ပရိသတ်ရေကိုလုတ်တဲ့လုပ်ငန်းခွင်မဝင်ခင်လေးမှာအနန္တောအနန္တငါးပါးရဲ့ကျေးဇူးတော်ဂုဏ်တော်တွေကိုအာယုံပြုပြီးတော်လက်ကုပ်တီးပြီးတော်မှဝင်ရင်ရပိုင်ဝင်ကောင်းကျိုးကဘာလဲဆိုတော့မလူလန့်အပ်တဲ့ဆင်းရဲဆိုးကျိုးပြည်ရန်ယောဂအန္တရာယ်မျိုးတွေကင်းပြောက်လူလန့်တောင့်တနှစ်သက်မြန်နှုတ်အပ်တဲ့တက်မဲ့တက်ရှိကောင်းကျိုးချမ်းသာတွေရောက်ရာရောက်ကြောင်းကောင်းမြတ်တဲ့ကုသိုလ်မင်္ဂလာကောင်းဖြစ်သွားတယ်တဲ့ဒါကြောင့်ရွှေဆောင်ဆရာတော်ဘုရားကြီးကအလုတ်တခုဝင်တဲ့အခါမှာလည်းပဲအမှတ်တမဲ့မဝင်ပါနဲ့တဲ့လက်ခုတီးပြီးမှလုပ်ငန်းခွင်ကိုဝင်ပါတဲ့ဒီတော့အဲ့ဒီလိုလက်ခုတကတီးပြီးဝင်တဲ့အခါကျတော့ဘုန်းကြီးတို့ဤမိစရာလေးကဖယားဟောတဲ့ပိဋကတ်၃၀ဏိကေ900စာအုပ်ပေါင်းတထောင်လောက်ရှိတဲ့စာအုပ်ပေါင်း40ရှိအဲ့ဒီဖယားဟောတဲ့စာအုပ်ပေါင်း40ကိုအကျဲချက်ပြတဲ့ကျမ်းစာကိုအဋ္ဌကထာလို့ခေါ်တယ်အဲ့ဒီအတ္တကထာက50နဲ့တအုပ်ရှိအဲ့ဒီပါဠိတော်ကိုအတ္တကထာရေးတာဖွင့်ဆိုကြတဲ့အတ္တကထာဆရာတော်များဟာ1အတ္တကထာကျမ်းစာကြီးရေးတာမဖွင့်ဆိုခြင်းမဖွင့်ဆိုခင်မှာဘုရားရှိခိုးတဲ့ဂါထာလေးတစ်ပုဒ်ရေး2တရားရှိခိုးတဲ့ဂါထာလေးတစ်ပုဒ်ရေး3သံဃာရှိခိုးတဲ့ဂါထာလေးတစ်ပုဒ်ရေး4အဲ့ဒီအတ္တကရာကျမ်းစာတွေကိုဖွင့်ဆိုရေးသားနိုင်ဖို့ရန်အတွက်ပရိယပฏิပတ်စာပေကျမ်းဂန်တွေကိုသင်ပြပို့ချပေးလိုက်တဲ့ဆရာသမားများရဲ့ဂုဏ်တော်ကိုအာယုံပြုပြီးတော့ရှ िख ိုးတဲ့ဂါထာလေးတစ်ပုဒ်ရေးပြီးတော့မှကိုရင်းမဲ့အတ္တကထာကျမ်းစာများကိုစတင်ပြီးတော့ရေးသားကြတယ်တဲ့ဒီလိုအတ္တကရာဆရာတော်များဟာဘာကြောင့်ဒီလိုလုတ်တာလဲဆိုတော့ပရိသတ်ကြီးကိုလုတ်တဲ့အလုပ်ကိုအမှတ်တမဲ့မစဘူးဖယားနဲ့စတယ်တရားနဲ့စတယ်တန်ခါနဲ့စတယ်ဆရာသမားတွေရဲ့ကျေးဇူးဂုဏ်ကြီးအလီလီကိုအာယုံပြုပြီးတော့စအဲ့ဒီလိုစလိုက်တဲ့အခါကျတော့မြန်မာစကားလေးက
အစကောင်းတော့ဒါကပြည့်စုံတဲ့စကားမဟုတ်သေးဘူးအစကောင်းလို့ရှိရင်အစလေဘီးရန်တွေကင်းပြောက်ကောင်းကျိုးချမ်းသာတွေရောက်ဖို့တည်ကြတယ်အလေပိုင်းလေဘီးရန်တွေကင်းပြောက်ကောင်းကျိုးချမ်းသာတွေရောက်ဖို့တည်ကြတယ်အဆုံးအနှောင်းပိုင်းလေပဲဘီးရန်တွေကင်းပြောက်ကောင်းကျိုးချမ်းသာတွေရောက်ဖို့ဒီကြတယ်လို့ဒီလိုယူမအစကောင်းရင်အစလည်းကောင်းနေအစကောင်းရင်အလယ်လည်းကောင်းနေအစကောင်းရင်အဆုံးလည်းကောင်းနေလို့ဒီလိုယူမပြည့်စုံတဲ့စကားတရားဖြစ်သွားအဲ့ဒီမှာအဋ္ဌကရာဆရာတော်တွေကအဲ့ဒီလိုယရဏသုံးပါးနဲ့ဆရာသမားတွေရှင်းခိုးတဲ့ဂါထာတွေရေးပြီးတော့မှစတဲ့ဖွင့်ဆိုတော့ရပိုင်ခွင့်ကောင်းကျိုးကဘာလဲဆိုတော့ပရိသတ်ရေသူတို့ပြောထားတဲ့ပါဠိလေးကအင်မတန်မှတ်သားစရာကောင်းတယ်တတနုဘဝိနဟတံတရာယောအဲ့ဒီယရဏသုံးပါးဆရာသမားတွေရဲ့တကုရှိန်ဆုံးအာနုဘောတော်ကြောင့်ဟတံတရာယောတဲ့အဋ္ဌကရာကျမ်းစာတွေရေးသားဖွင့်ဆိုနေတဲ့အချိန်မျိုးမှာတွေ့ကြုံရမယ့်အန္တရာယ်တွေပေကြီးသာရှင်းကြီးသာဖြောက်ကြီးသာပျောက်ကြီးသာဖြစ်သွားတယ်တဲ့ဘလောက်ကောင်းလဲဒီတော့ဘုန်းကြီးတို့တရားနာပရိသတ်တွေကိုဘုန်းကြီးတို့ပြောခြင်းတဲ့စကားကဘာလဲဆိုတော့ဘယ်အလုတ်ကိုပဲလှုပ်လှုပ်ဘယ်အပြောကိုပဲပြောပြောဖယားနဲ့စတရားနဲ့စသံဃာနဲ့စမိဘဆရာသမားတွေရဲ့ကျေးဇူးဂုဏ်ကြီးတွေနဲ့စတနေ့ကိုအ ਨੇ ဆုံးလက်ခုပ်သုံးကာလောက်တီးပြီးမှကိုလုတ်တဲ့လုပ်ငန်းတွေကိုစတင်ပါတဲ့ပရိသတ်ရေဒီတနေ့လက်ကုတ်သုံးကာတီးပါဆိုတဲ့ရွှေစကားတခွင်းဖြင့်နိဗ္ဗာန်ဆိုတဲ့ရွှေရကားကြီးကိုပွင့်သွားအောင်ဖွင့်သွားလို့ရတယ်တဲ့ကိုကတရားအထုတ်တဲ့အခါယရဏသုံးပါမိဘဆရာသမားတွေရဲ့ကိုယ်ကိုအာယုံပြုပြီးတော့ရှင်မခိုးပဲနဲ့တရားတွေအထုတ်တဲ့ဆိုပါစို့ကိုကအကယ်၍ယရဏသုံးပါးမိဘဆရာသမားတွေသီလသမာဓိပညာရှိတဲ့ပုဂ္ဂိုလ်တွေကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေကိုကိုကကြောချင်းတောင်းပန်ချင်းအမှုမပြုဘဲနဲ့တရားအထုတ်ထားရင်ကာယကံဝစီကံမနောကံ၃မျိုးသို့မဟုတ်၂မျိုးသို့မဟုတ်၁မျိုးမျိုးနဲ့များပြစ်မှားတဲ့အကုသိုလ်ကံတွေရှိတဲ့ဆိုရင်တရားတွေဘလောက်ကြီးပဲအထုတ်အထုတ်နိဗ္ဗာန်ဆိုတဲ့ရွှေတကားကြီးကဘယ်တော့မှပွင့်မသွားနိုင်ဘူးတဲ့ဒါလေးကိုဘုန်းကြီးတို့ပါရစီကံအဋ္ဌကထာကလာတဲ့မှတ်သားစရာဇာလံလေးနဲ့တာရကပြကြရအောင်တနည်းယဟန်ဦးကြီးတစ်ပါးနဲ့ယဟန်ပြူလေးတစ်ပါးရွာထဲကိုဆွမ်းခံကြွအဲ့ဒီလိုရွာထဲဆွမ်းခံကြွတဲ့အခါကျတော့ယဟန်ဦးကြီးကရှေ့ကယဟန်ပြူလေးကနောက်ကရွာထဲရောက်တဲ့အခါကျတော့အစဆုံးအိမ်ကယာကုဆံပြုတ်ဆွမ်းလီလောင်းလူလိုက်တယ်အဲ့ဒီအိမ်ကထွက်တာနဲ့တပြိုင်နဲ့ရှေ့ကယဟန်ဦးကြီးကရရချင်းယာကုဆံပြုတ်ဆွမ်းကိုအိမ်ရှိမှရှိတဲ့တင့်ငုတ်တူကြီးပေါ်မှာထိုင်ပြီးတော့တန်းပြီးတော့ဖုံးပေသုံးဆောင်လိုက်တယ်အဲ့ဒီဖုံးပေသုံးဆောင်လိုက်တာကိုနောက်ကယဟန်ပြူလေးကသူ့စိတ်ထဲမှာမကျေနပ်ဘူးโอ้ဒီယဟန်ဦးကြီးနဲ့เจ้าယောက်မဖုံးပြီးသုံးဆောင်တာမဟုတ်ဘူးမအောင်မအီးနိုင်တဲ့ဒီယဟန်ဦးကြီးရဲ့လောက်ရတို့ငယ်ရွယ်တဲ့ယဟန်ပြူလေးတွေရဲ့အတွက်ရှက်စရာဖြစ်တယ်ဒီကိုယ်တော်ကြီးဟာเจ้าယောက်ထီအောင်တောင်ပြီးမခံနိုင်ဘူးလို့ပရိသတ်စိတ်ထဲကနေပြင်းမာလိုက်တယ်เจ้าယောက်တဲ့အခါကျတော့အဲ့ဒီယဟန်ဦးကြီးကယဟန်ပြူလေးကိုခေါ်တယ်ငတ်ရှင်နဲ့ကိုတော်လေးလာပါဦးတဲ့အဲ့ဒီမှာခေါ်ပြီးတော့ယဟန်ဦးကြီးကမေးတယ်ငတ်ရှင်နဲ့ကိုတော်လေးတဲ့သာသနာတော်မှာထောက်တည်ရရပြီလားတဲ့ဒါကစာဆန်းနေတယ်မြန်မာလူပြောလိုက်လို့ရှင်တော့ကိုတော်တဲ့အပယ်လွတ်တဲ့သောတာပန်ဖြစ်ပြီလားသောတာပန်လက်မှတ်ရပြီလားတဲ့အဲ့ဒါနဲ့ဟိုကိုတော်လေးကရှင်ဘုရားတဲ့တပည့်တော်သောတာပန်ပါတဲ့အဲ့ဒီလိုပြောတဲ့အခါကျတော့ဟိုယဟန်ဦးကြီးကကိုတော်လေးတဲ့သောတာပန်ဖြစ်ပြီးပြီဆိုရင်တဲ့
တဂရကံအနာကံယဟန္တာဖြစ်ဖို့ရန်အတွက်အထက်မဲ့အထက်ဖို့ရဖို့ရန်အတွက်ကိုတော်ဆက်ပြီးတော့အာမထုတ်နေတော့တဲ့အဲ့ဒီအခါကျတော့သောတာပန်ကိုတော်လေးကအိုးရှေ့ကယဟန်ဦးကြီးဟာယဟန္တာကိုတော်ကြီးပါလားလို့သိပြီးတော့အရှင်ဘုရားတပည့်တော်ရဲ့အထက်မဲ့ဖို့အတွက်အန်တယ်တယ်မပြုတ်ပါနဲ့ဘုရားတပည့်တော်စိတ်ထဲကအရှင်ဘုရားကိုမသိနဲ့မြင်ကွင်းလေးတစ်ခုကိုတပည့်တော်အာယုံပြုပြီးတော့တပည့်တော်စိတ်နဲ့ပြမမိတာတပည့်တော်ကိုခွန့်လွတ်သီးခံကြတော့ပါခွန့်လွတ်သီးခံပါဗျာတပည့်တော်ကြတော့ပါတယ်လို့ရှောက်တဲ့အခါကျတော့အဲ့ဒီအခါကျတော့ဒါဆိုရင်ခွန့်လွတ်သီးခံနဲ့ကြတော့ဒါဆိုရင်ငတ်ရှည်နဲ့အထက်မဲ့ဖို့ရဖို့ရန်အတွက်ဆက်ပြီးတော့အားထုတ်လို့ရပြီတဲ့ကျတော့ဘုန်းကြီးတို့တရားနာပရိသတ်တွေကိုအဲ့ဒီဇလံအဖြစ်အပျက်လေးကိုမိမောင်းထိုးပြပြီးတော့ကိုကတရားအထုတ်ထားတယ်သီလသမာဓိပညာရှိတဲ့သူတော်ရှင်တွေရဲ့အပေါ်ကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေရဲ့အပေါ်အနန္တောအနန္တ၅ပါးရဲ့အပေါ်ကံ၃ပါးသို့မဟုတ်ကံ၅ပါးသို့မဟုတ်ကံ၃ပါးနဲ့ပြင့်မှားထားတဲ့အကုသိုလ်ကံရှိတဲ့ဆိုရင်လက်ခုပ်၃ခါလောက်မတီးဘဲနဲ့တရားအထုတ်ရင်ပရိသတ်ရဲ့နိဗ္ဗာန်ဆိုတဲ့ရွှေတံခါးကြီးကဘယ်တော့မှပွင့်မသွားနိုင်ပါတဲ့ဒါကြောင့်ဘုန်းကြီးတို့နဲ့ဘုန်းကြီးတို့တရားနာပရိသတ်တွေကိုလှုပ်တဲ့လောကီလောကုတ္တရာကောင်းချိုးချမ်းသာတွေအပြည့်အဝဒင်းကြီးကြက်ပြည့်ရဖို့ရန်အတွက်ဘာလုပ်ရမလဲဆိုတော့တနေ့ကိုအနည်းဆုံးလက်ခုပ်သုံးခါလောက်တော့ဒီပြည့်အောင်ဒီပါပရိသတ်ရည်တဏိလက်ကုံသောကဒီပါဆိုတဲ့ရွှေစကားတခွင်းဖြင့်နိဗ္ဗာန်ဆိုတဲ့ရွှေစကားကြီးကိုပွင့်သွားအောင်ဖွင့်သွားလို့ရတယ်တဲ့နောက်တကနံပါတ်နဲ့ရွှေစကားတခွင်းကငါဟင်းကြီးများလေအမြဲစားပါပါတယ်လေဘုန်းကြီးတရားတော်တကာကိုမေးကြည့်တယ်တကာကြီးလို့ငါဟင်းကြီးများလဲအမြဲစားပါသဘောပေါက်လားဆိုတော့ပေါက်ပါတယ်ပေါက်ရင်ပြောဆိုတော့ဝတ်သားနဲ့ကြက်သားကဈေးကြီးလို့ပါပရိသတ်ကြီးငါဟင်းကြီးများအမြဲစားပါဆိုတာငါပါတီလာမြဲအောင်ကြိုးစားပါလို့ပြောတာတဲ့ပါတယ်လေဝိပဿနာတရားတွေတော့အထုတ်နေပါရဲ့ငါးပါးတီလလုံးမမလုံခြုံဘူးဆိုရင်ပြိတ္တဲ့ရည်တီလမရှိရင်တမာရီမဖြစ်ဘူးတမာရီမရှိရင်ဝိပဿနာပညာလည်းမဖြစ်ဘူးတဲ့ဒါကြောင့်ရွှေရည်ဆောင်ဆရာတော်ဘုရားကြီးကငါးဟင်းကြီးများအမြဲစားခြင်းဆိုတဲ့ငါးပါးတီလဟာနိဗ္ဗာန်ဆိုတဲ့ရွှေတံခါးကြီးပွင့်သွားအောင်အင်မတန်အရေးကြီးတဲ့အတွေ့ငါးဟင်းကြီးများစားခြင်းဆိုတဲ့ရွှေစကားတခွင်းဖြင့်ငါးပါးတီလတည်ခြင်းဖြင့်ငါးပါးတိလလုံကြုံချင်းဖြင့်နိဗ္ဗာန်ဆိုတဲ့ရွှေတံခါးကြီးကိုပွင့်သွားအောင်ဖွင့်သွားလို့ရတယ်တဲ့ဒီတော့ငါးပါးတိလမလုံကြုံဘူးတရားတွေတော့အထုတ်ပါရဲ့နိဗ္ဗာန်ဆိုတဲ့ရွှေတံခါးဟာဘယ်တော့မှပွင့်မသွားနိုင်ပါတဲ့ဒီတော့ဘုန်းကြီးတို့တရားနာပရိသတ်တွေနည်းနည်းလေးစစ်ကြည့်အောင်နံပါတ်၄သူများအသက်မတတ်နဲ့ဘုန်းကြီးရဲ့စာတင်တဲ့ဆရာတော်တစ်ပါးကပြောတယ်ဆရာတော်တဲ့ဆရာတော်တို့တရားဟောတဲ့ဘုန်းကြီးတွေတရားဟောရင်နည်းနည်းလေးထက်ဟောပေးပါတဲ့။ဘာဟောရမှာလဲဆိုတော့တပည့်တော်ရဲ့ရိတ်တာမှာတဲ့ယောဂီတွေတရားအထုတ်တဲ့အခါကြတော့တဲ့တပည့်တော်လိုက်ကြည့်တယ်တဲ့။ရှင်လေးတွေကြိုက်လို့ရှိရင်ဖြတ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 ်ဆိုရိုက်တတ်တာတွေ့တယ်။ဆရာတော်တဲ့တပည့်တော်ပြောချင်တာကတော့နိဗ္ဗာန်ရဖို့အတွက်တရားအထုတ်တာရှင်ကြိုက်တာလောက်တော့မခံနိုင်သေးဘူးတဲ့။ဒီတော့ဘုန်းကြီးတို့တရားနာပရိသတ်တွေတရားအထုတ်ပြီဆိုရင်ကိုယ့်ကိုခြင်ကြိုက်တယ်ဆိုပါစို့ခြင်ကိုဖြတ်ဖြတ်နဲ့ရိုက်မတန်နဲ့အသားလေးဘာလို့อ่ะဘုန်းကြီးတနေရာမှာတရားဟောရရှိကတရားနာပရိသတ်တွေကိုမေးတယ်ရိုက်ပြီးတော့မတန်နဲ့ဘယ်လိုလုပ်ရမလဲဆိုတော့ရှိကဒကမတရားကအသားလေးဖိလိုက်ရမှာပါဗျာကဲထားတော့ပရိသတ်ရင်နော်ဒီတော့အသားလေး600မှာတေးလားအသားလေးဘာလို့ရမှာလဲဒါလေးချောင်းလိုက်သူများတဲ့မတတ်နဲ့เนาะနောက်ဒီသိက္ခာကိုအရေးကြီးလားအဒိဏဒါနဘုန်းကြီးတို့တရားနာပရိသတ်တွေဆိုတာမှားတယ်ဆရာတော်တန်ဃာတော်တွေဆိုတာကိုသေးသေးချာချာမှတ်ပါအဒိဏဒါန
သူလူတွေကအဒိဏဒါနာဆိုတော့မှားတယ်သူကသရာရင်းနဲ့ပုတ်ဆက်ထားတာအဲ့ဒီပုတ်ဆက်ထားတဲ့အဒိဏဒါနာကိုပုတ်ပြတ်လိုက်တဲ့အခါကျတော့အဒိဏကတပုတ်အာဒါနာကတပုတ်အဒိဏဆိုတာသူများမပေးတဲ့ပစ္စည်းဥစ္စာအာရဏကယူရာခူရာလစ်တာအောက်ဆိုင်လုတာမှားလားအဲ့ဒီနှစ်ပုတ်ကိုပြန်ပြောင်းလိုက်တဲ့အခါကျတော့အဒိဏဒါနာရစ်ချလိပအောင်ဆိုအခုတရားတော်မှတွေဆိုတဲ့အတိုင်းအဒိဏဒါနာဆိုရင်အဒိဏကသူများမပေးတဲ့ပစ္စည်းဥစ္စာဒါနာကလှူတာဆိုတော့ကဲဒီပေရီကအများကြီးกว่าတော့နော်ဒါကြောင့်ဆရာတော်တန်ဃာတော်တွေဆိုတာကိုသိသေးကြကြမှတ်ပါအဒိဏဒါနာကဲဆိုကြည့်လိုက်စမ်းအဒိဏဒါနာအတိမနနဲ့အဒိဏဒါနာမှတ်ရနော်ကဲထားတော့ဒီတော့ဘုန်းကြီးတို့တရားနာပရိသတ်တွေအဲ့ဒီလိုအမှန်ဆိုတတ်အောင်ဘယ်တော့ညီမလဲဆိုရင်ဘုန်းကြီးတို့စဉ်းစားကြည့်တယ်ဟောဒီလက်ချောင်းလေးတွေညီတဲ့နေကြမှာညီလိုက်မယ်လို့ကဲထားတော့เนาะဒီတော့ပြိတ္တာကြီးဘုန်းကြီးတို့ဝါဆိုတဲ့အချိန်တုန်းကဝါဆိုသင်္ကန်းကတ်သင်္ကန်းတိုက်တဲ့လိုက်ကဝါဆိုသင်္ကန်းကတ်တော့အဲ့ဒီသင်္ကန်းတိုက်ကဘုန်းကြီးတို့ကိုရှောက်တယ်ဆရာတော်တဲ့တပိတော့သင်္ကန်းတိုက်ဖွင့်လာတာတနှစ်ရှိသွားပြီတဲ့တပိတော့ရဲ့သင်္ကန်းတိုက်အောင်မြင်အောင်အဆောင်ပေးပါတဲ့သူတောင်းတာကတော့လောကီအဆောင်နေနေမှာပေါ့ဘုန်းကြီးကဒကမာကြီးလို့အဆောင်နှမျိုးပေးမယ်လို့ရေးဆိုတော့ဒကမာကြီးကရေးတယ်တစ်မခိုနဲ့ပါတယ်လေဆရာတော်တန်ဃာတော်တွေဝတ်တဲ့သင်္ကန်းအပြည့်ချုပ်လို့ပြောတာသဘောပေါက်ပြီလားဘုန်းကြီးတို့သင်္ကန်းဆယ်စုံရတကယ်ဝီနီစီကန်းနဲ့တကယ်ကိုသေးသေးချာချာဝတ်လို့ယုံလို့ရတဲ့သင်္ကန်းကတစုံပါမှန်တယ်နော်ဒါ리고တိတာလို့ဘုန်းကြီးကပြောလိုက်တယ်တစ်မခိုနဲ့မခိုနဲ့ဆိုတာအပြည့်ချုပ်နံပါတ်2မခိုးနဲ့ယရနာ3ပါးနဲ့ပတ်သက်တဲ့ပစ္စည်းတွေနဲ့ပရိယေတနာဝန်စာအမှုပြုတာမခိုးနဲ့ခိုးလီမွဲလီခိုးလီမွဲလီဒါကြောင့်ဘုန်းကြီးတို့ကသင်္ကန်းတိုက်တက္ကမကြီးကိုပြောလိုက်တယ်တစ်မခိုနဲ့2မခိုးနဲ့ဒါလေးကိုခွန်ကြီးတို့တရားနာပရိသတ်တွေရင်နဲ့ပါတော့အောင်ကြပြားလေးတပုတ်ဆိုပါမခိုးမခိုးစီဝါတုခိုးခိုးဆင်းရဲမာမခိုးမခိုးစီဝါတုခိုးခိုးဆင်းရဲမာဒါကသင်္ကန်းတိုက်တက္ကမကြီးကတောင်းလို့ကျန်တဲ့တရားဓမ္မတွေကတောင်းရင်လည်းပဲဘုန်းကြီးတို့တရားနာပရိသတ်တွေလောကအတွက်မိမိတို့ကောင်းကျိုးထွက်ချင်တယ်ဆိုရင်ခူရာနဲ့ခူရာကိုရှောင်ရင်ရောင်ရည်ဝတ္တာအရာရာကြီးပွားတိုးတက်လင်းလက်တောက်ပြောင်အယောင်ထွက်ပါတယ်။ဒါကြောင့်အိမ်ကျရင်စာရန်လေးရေးထားမခိုးမခိုးစီဝါတိုးခူခိုးဆင်းရဲမာတဲ့ခူလီမွဲလီခူလီမွဲလီနော်နောတင်္ဂံပရိသယေကာမေသူမိစ္ဆာစာရကာမဂုံအာယုန်တွေတောင်းချမ်းမှုနဲ့နိဗ္ဗာန်ဆိုးတဲ့ရွှေတကားကြီးပွင့်သွားအောင်ဖွင့်ပင်ဖွင့်ညာတော်လည်းပဲနိဗ္ဗာန်တရားတွေရဖို့ရန်အတွက်ကြိုးစားပင်ကြိုးစားညာတော်လည်းပဲကာမဂုံအာယုန်တွေမောက်မတောင်းချမ်းတဲ့ပုဂ္ဂိုလ်များအတွက်နိဗ္ဗာန်ဆိုးတဲ့ရွှေတကားကြီးကဘယ်တော့မှပွင့်မသွားနိုင်ပါတဲ့နော်ဒီတော့ဘုန်းကြီးတို့ဒီနေရာလေးမှာအမြဲတမ်းပြောတဲ့အကြောင်းအရာလေးတစ်ခုကတစ်ချိန်လုံးကတန်းပြည်တပြည်မှာမိဖုရားကြီးတစ်ပါးကသိတ်ချောအမတ်ပညာရှိကလည်းပဲအဲ့ဒီမိဖုရားကြီးကိုသူ့မှာအမျိုးသမီးပုံနှိမ်မှရှိပင်ရှိများတော်လည်းပဲမိဖုရားကြီးကိုမြင်လိုက်ရင်သူ့စိတ်ထဲမှာလူချင်းစိတ်ကအင်မတန်ပြင်းထန်နေတယ်တဲ့ဒါနဲ့ဘယင်ကိုခါစားသွားတနေ့တော့အဲ့ဒီမိဖုရားရဲ့အခန္ဓာကနေဖြတ်သွားရင်လည်းမိဖုရားရဲ့မပေါ်တဘောမလုံးတလုံးနေဝိတ္တကိုမြင်ရပြီးတော့စိတ်ကဆွဲလန်းဆွဲလန်းပြီးတော့နောက်ကြတော့အဲ့ဒီဆွဲလန်းမှုနဲ့ပဲဘယင်ကိုခါးစားမှုမလာတော့ဒါနဲ့ဘယင်ကမေးတယ်ငါရဲ့အမတ်ပညာရှိပုံနာဘ
ဘာဖြစ်လို့ခါးစားမှုမလာတာလဲဆိုတော့နေမကောင်းတဲ့အကြောင်းရှောက်ဒါနဲ့တမားတော်မျိုးစုံနဲ့အခုခိုင်းမပြောက်ဘယ်ပြောက်မလဲဟိုကဝေဒနာကကာမဝေဒနာကာမယောဂဝန်တွင်းတာကကုယနတ္တိစေမရှိဘူးတဲ့နော်မိမိပညာတတိတာလည်းမဟာဩတရာစေမီစွာရှင်တဲ့မဂ္ဂတေဝလင်္ကာတ္တမှာမန္လေဆရာတော်ဘုရားကြီးကအဲ့ဒီလိုဟောခဲ့တယ်ရေးခဲ့ဒါနဲ့တဏ္ဍာရီလုံးရှိတယ်သမားတော်ဒေါက်တာပါရဂုအစူစုကုရာမရတဲ့အခါကျတော့ဘုရင်ကြီးကမိဖုရားကိုတိုင်ပင်တယ်မိဖုရားကြီးတဲ့ဒီအမတ်ဟာတို့အတွက်တိုင်ပြည့်အတွက်အင်မတန်အကျိုးများတယ်တဲ့အဲ့ဒီအမတ်ပညာရှိရဲ့ယောဂဝေဒနာကြောက်ကင်းအောင်ဘယ်လိုကုရရင်ကောင်းမလဲတဲ့ရှင်မင်းကြီးတဲ့အကျွန်ုပ်ကုပိနိုင်ပါတယ်တဲ့ဒါပေမဲ့လူပရိသတ်မင်းပရိသတ်တထေတကြွယ်ပရိသတ်စုံစုံလင်လင်တော့လုပ်ပေးရမယ်တဲ့အဲ့ဒါနဲ့ကုလိုပရိသတ်ပေါင်းများစွာလူပရိသတ်မင်းပရိသတ်တထေတကြွယ်ပရိသတ်စုံစုံလင်လင်ဖြစ်တဲ့အခါကျတော့မိဖုရားကြီးရဲ့ဘယင်ကြီးရဲ့စောစောကခံစားနေရတဲ့အမတ်ပညာရှိပုံနာရဲ့ဒီလိုအရှင်ကြီးပေါ်မှာရောက်လာအဲ့ဒီမှာမိဖုရားကြီးကအမတ်ကြီးတဲ့ဟောဒီအိုးတစ်လုံးကိုကြည့်လိုက်စမ်းပါတဲ့ဒီအိုးထဲမှာပအုံးကြီးတွေအပြည့်ထည့်ထားတယ်တဲ့အဲ့ဒီအမတ်ပညာရှိရဲ့ရှေ့မှာလည်းပဲမြေခွဲ့ရဲ့ငွေခွဲ့ရဲ့ရွှေခွဲ့ရဲ့ခွက်သုံးခွက်ထည့်ထားခွက်သုံးခွက်ချထားအဲ့ဒီလိုချထားပြီးတဲ့အခါကျတော့မိဖုရားကြီးကအိုးတွေကပအုံးကြီးကိုပထမဆုံးမြေခွဲ့ထည့်ထက်အမတ်ကြီးကိုတိုက်လိုက်တယ်အမတ်ကြီးတဲ့ဟောဒီပအုံးကြီးကိုတောက်ကြည့်ပါတဲ့ဒါနဲ့အမတ်ကြီးကတောက်တောက်ပြီးတဲ့အခါကျတော့ရသပဲလို့နေလေဆိုတော့ဖန်တွတ်တွတ်လေးပါတဲ့ဒီပုံးကြီးပဲနော်ငွေခွက်တဲ့ပြောင်းတိုက်မကြီးရသပဲလို့နေလေဖန်တွတ်တွတ်လေးပါပဲတဲ့နောက်တခါဒီပုံးကြီးပဲရွှေခွက်တဲ့ထက်တိုက်မကြီးရသပဲလို့နေလေဖန်တွတ်တွတ်လေးပါတဲ့ပရိသတ်ကြီးမိဖုရားဖြစ်တယ်ဆိုတာအကြောင်းရှိတယ်ဒါကောင်းလို့ဒါကောင်းလို့ဘာကောင်းလို့လဲအုံတော့မလို့ခြင်းဘူးအုံတော့လူတိုင်းပါတယ်တချို့ကအုံတော့မဟုတ်ဘူးဆိုရင်ခေါင်းပြောင်းပြောတယ်ခေါင်းလည်းမလိုချင်ဘူးခေါင်းလူတိုင်းပါတယ်ဘာကောင်းလို့လဲငါ့မှတ်ပေရသေးတယ်ငါ့မှတ်စာကြံသေးတယ်အုံနှောင်းနဲ့တွဲတဲ့ညံခေါင်းနဲ့တွဲတဲ့ညံမိဖုရားဖြစ်တယ်ဆိုတာအဲ့ဒါကောင်းလို့နော်အဲ့ဒီမှာမိဖုရားကြီးပြောလိုက်တဲ့စကားလေးကအမတ်ကြီးရဲ့တဲ့ခွက်တာပြောင်းသွားတာအရသာကအတူတူပါပဲတဲ့ပရိသတ်ရပါတယ်လေအရသာကပါတယ်လေဖန်တွတ်တွတ်လေးပါဒီတော့ဟိုအမတ်ပညာရှိပုံနာကသူ့မှာပုံနည်းမှရရှိရတဲ့တန်းနဲ့ဒီမိဖုရားကြီးဆိုတဲ့ခွက်ကိုပြောင်းညင်နေတာကိုစိတ်ကစိတ်ကနော်အဲ့တော့မိဖုရားကြီးကအဲ့ဒီခွက်သုံးခွက်နဲ့တရားပြလိုက်တာโอ้ဟုတ်သားပဲငါမှလည်းပဲပုံနည်းမှရည်ရှိပြီသားဒီမိဖုရားရဲ့အပေါ်မှာဆွဲလန်းပြီးတော့ငါကခွက်ပြောင်းကျင်နေတာအရသာကတူတူပါပဲတဲ့အရသာကပြလို့နေလေဖန်တွတ်တွတ်လေးပါတဲ့အဲ့ဒါနဲ့အမတ်ပညာရှိပုံနာကသဘောကျပြီးတော့သူ့ရဲ့ပုံနည်းမှဖန်တွတ်တွတ်လေးနဲ့ပဲကျေနပ်သွားတယ်တဲ့ပရိသတ်ရေနော်ဒီတော့ဒါလေးကဘာလို့ပြောတာလဲဆိုတော့ယနေ့အိမ်တောင်ကြပြီးသားအမျိုးသားများခွက်မပြောင်းကြနေအရသာကဖန်တွားတော့လေးပါပဲတဲ့နော်ဒါတော့ဘုန်းကြီးတို့တရားနာပရိသတ်တွေဘုန်းကြီးရဲ့လက်ကလေးကိုကြည့်လိုက်စမ်းယနေ့နိုင်ငံမှာပဲကြည့်ကြည့်ကဘာကြီးမှာပဲကြည့်ကြည့်ခွက်ပြောင်းတဲ့ပုံကိုယ်တွေဘာဖြစ်နေလဲဆိုတော့ဒါဖြစ်နေတယ်ဘာဖြစ်နေလဲဟောဗျာတခါကတက္ကမတယောက်ကအလေကောင်လောက်ကနေမေးတယ်ပြောတယ်ဆရာတော်တဲ့အပေလေးပါရောက်မှာပါဗျာတဲ့နို့အပေလေးပါကနောက်မှာအခုလက်တွေ့နိုင်ငံမှာကဘာမှာအမျိုးသားတွေဘာဖြစ်လေးလုံးယောဂအဲ့ဒီလေးလုံးယောဂဖြစ်ပြီဆိုရင်အဲ့ဒီအမျိုးသားဧကန္နာတော့ဖွဲ့ပြောင်းထားတာပဲဒီလိုကောက်ချက်ချရမယ်နော်ဒါကြောင့်ယနေ့ဘုန်းကြီးတို့ကအင်းအောင်ကြပြီးသားအမျိုးသားတွေကိုဘာပြောကျင်တာလဲဆိုတော့
ကိုယ်လည်းအမျိုးသမီးရှိပြီးသားရဲ့ဖြစ်ပြီးသားနဲ့ခွဲမပြောင်းနဲ့ခွဲပြောင်းရင်ဒါနဲ့တွေ့မယ်။ဘာနဲ့တွေ့မလဲ။ပစ္စုပန်မှာလည်းလေးလုံးယောဂာနဲ့တွေ့မယ်။တမလွင်ကြတော့လေအပေလေးပါးနဲ့တွေ့မယ်တဲ့နော်။ဒီတော့အခုလေလေးလုံးယောဂာတမလွင်ကြတော့လေအပေလေးပါးနေပင်ကလေးလေးတကွက်ပေါ့နော်ကဲဒါတော့ဒီတော့အမျိုးသားတွေကိုပြောပြပြီးအမျိုးသမီးတွေကိုနည်းနည်းလေးပြောကြည့်အောင်ဘုန်းကြီးတို့အမျိုးသမီးတွေလည်းကိုကအိမ်တောင်ရက်သားကြပြီးပြီဆိုရင်ကိုအမျိုးသားမှာတပါအခြားသောအမျိုးသားများရဲ့အပေါ်မှာကောင်းလို့ကောင်းလို့ဆိုပြီးတော့ခွက်မပြောင်းနဲ့ခွက်ပြောင်းတော့တရားသာကထူသေးလားဘလို့နေလဲဖန်တော်ပါလေးပါတဲ့နော်ဒီတော့ဘုန်းကြီးတဏှာမှာတရားဟောတဲ့အခါကျတော့တရားတော်ဒဂါကြီးတယောက်ကိုမေ့ကြည့်တယ်ဒဂါကြီးလို့ခွက်ပြောင်းဘူးလားဆိုတော့ပြောင်းဘူးပါတယ်ဗျာတဲ့ဘယ်နှစ်ခွက်ပြောင်းဘူးလဲဆိုတော့နှစ်ခွက်ပါဗျာတဲ့တရားသာပဲလို့နေလဲဆိုတော့အတူတူပါပဲတဲ့ဒါနဲ့ဘုန်းကြီးကစိတ်ဝင်စားသွားတယ်နှစ်ခွက်ပြောင်းဘူးတဲ့ဆိုတော့ဒဂါကြီးလို့ဘာပြုလို့ပြောင်းရတာတော့လို့ဘုန်းကြီးကမေ့တော့เสียတော့တဲ့တပင်လဲလို့တပင်ထူတာပါတဲ့တော်သေးရဲ့တော်သေးရဲ့เนาะတပင်လဲလို့တပင်ထူတာကတော့ထားတော့ရှိစီတော့ကဲဘုန်းကြီးတို့တရားနာပရိသတ်အမျိုးကောင်းသားတွေအမျိုးကောင်းသမီးတွေဘုန်းကြီးတို့ကို့မှာအဲ့ဒီကာမေတုမိစ္ဆာစာရတန်လန်းကြီးနဲ့များနိဗ္ဗာန်ရဖို့ရန်အတွက်ကြိုးစားမယ်အထုတ်မယ်ဆိုရင်နိဗ္ဗာန်ဆိုတဲ့ရွှေတကားကြီးကကို့မသွားနိုင်ဘူးเนาะဒါကြောင့်အမျိုးသမီးတွေလည်းခွတ်မပြောင်းနဲ့အမျိုးသားတွေလည်းခွဲမပြောင်းနဲ့ဒါတော့အိမ်ရောက်ရင်ခွဲပြောင်းတဲ့အတန်းလေးနဲ့ကြာရင်မောင်ရဲ့ခွဲပြောင်းမနေပါနဲ့ဖန်သွားတော့လေးပါပဲပေါ့နော်ကဲထားပါတော့ဒါတော့ဘုန်းကြီးတို့အမျိုးသမီးတွေဘုန်းကြီးတို့ရှေ့တုန်းကရွာတရွာမှာအမျိုးသမီးတယောက်အသက်40ကျော်အထိအောင်ဤဆောင်စီပြီးတော့အပြိုကြီးလှုပ်လာတာမိဘတွေကဒီကနေ့ကြတော့သမီးရဲ့တဲ့မေတို့ပေတို့စိတ်မချပါဘူးတဲ့ရွာတဲ့ကအင်မတန်အဆင်ပြေတဲ့ယူသားတဲ့အမျိုးသားတယောက်နဲ့အမေတို့အဖေတို့ကမတည်ခင်ကြောင်းလန်းပြီးခဲ့ခြင်းနဲ့ယူပါဆိုတော့အပြူကြီးကအမေဖြစ်စကားနားထောင်ပြီးတော့ယူလိုက်တဲ့အခါကျတော့တပတ်လောက်ကြာတဲ့အခါကျတော့မေတို့ပေတို့တဲ့အမေတို့အဖေတို့ပေးစားလိုတာယူလိုက်ရတာတဲ့ကျွန်မမပေါက်နိုင်တော့ဘူးတဲ့ဘာဖြစ်လို့လဲလို့မိဘတွေကမေးတော့မေတို့ဖေတို့ရဲ့တဲ့ကျမယူလိုက်တဲ့အမျိုးသားမှာခန္ဓာကိုယ်တစ်ခုလုံးပွေးရည်နေတဲ့မမယူနိုင်ဘူးတဲ့အဲ့ဒါနဲ့ကွဲသွားနောက်တလနဲ့လားလောက်ကြာတဲ့အခါကျတော့တော်မယ်ထင်တဲ့အမျိုးသားတယောက်နဲ့ထပ်ပြီးတော့ပေးစားယူလိုက်ပြန်ပေါ့ယူလိုက်လို့တပတ်လောက်ကြာတဲ့အခါကျတော့ဘုန်းကြီးရဲ့လက်ချောင်းလေးကိုကြည့်အဲ့ဒီသူကလည်းဓာသမဓာသမဓာသမတဲ့ကဲဒါပါလေကိုကနေပြီးတော့တပတ်လောက်လည်းကြာတော့ယောက်ျားအပြင်ထွက်နေတော့ဘောလုံးလောင်းလို့အကျွေးရှိတဲ့ပုံကိုယ်တွေကရှင်းယောက်ျားတဲ့ရှင်းယူတဲ့ယောက်ျားမှကျမတို့ကဘောလုံးအကျွေးတွေအများကြီးရှိတယ်တဲ့အဲ့ဒါပေးပါလာနောက်တကနှလုံးသမားတွေသုံးလုံးသမားတွေအကျွေးတွေလာတောင်းတဲ့အခါကျတော့အဲ့ဒီအမျိုးသမီးကစိတ်ညစ်ပြီးတော့ဒီလိုညီးတဲ့အင်းယောက်ျားယူရတာမကောင်းပါဘူးတယောက်ယူတော့လေပွေးတွေနဲ့တယောက်ယူတော့လေကျွေးတွေနဲ့တဲ့ဒါကြောင့်ယနေ့အိမ်တောင်မပြူရသေးတဲ့ညီမငယ်တွေကိုဘုန်းကြီးတို့ပြောချင်တာကဘာလဲဆိုတော့တယောက်ယူတော့လေတယောက်ယူတော့လေဒီတိုင်းပဲကောင်းတယ်နော်ကဲထားတော့ဒီတော့ပရိသတ်ရေနောက်တကမူတာဝါရာလိန်ညာပြောဆိုတဲ့မုတ္တဝါရကံကျွလွင်ထားတဲ့ပုဂ္ဂိုလ်များအတွက်နိဗ္ဗာန်ရဖို့ရန်အတွက်ကြိုးစားရင်ကြိုးစားကြတော့လည်းပဲနိဗ္ဗာန်ဆိုတဲ့ရွှေတကားကြီးကဘယ်တော့မှပွင့်မသွားနိုင်ပါအကုသုမမုတ္တဝါရကုသုမကသစ္စာဝါစာလေးဆုံးပါတည်းအကုသုတရားတွေထဲမှာတဲ့လိညာပြောဆိုတဲ့မုတ္တဝါရဟာအပြစ်အကြီးဆုံးပဲတဲ့ဘာကြောင့်လဲဆိုတော့မုတ္တဝါရသမားများဟာတဲ့တိုက်ရဲတဲ့ခိုးရဲတဲ့ကာမဂုဏ်မှားရဲတဲ့သေကြီးသေးရဲ့တောက်စားရဲတဲ့
တူးစရိုက်မျိုးစုံအကုန်လုံးကိုလှုပ်ရဲတဲ့အတွက်မုတ္တဝါရဟာအပြည့်အကြီးဆုံးပါတဲ့ကုသိုလ်တရားတွေထဲမှာတော့မှန်ကန်စွာပြောဆိုတဲ့ဝစီတစ္ဆာဟာအလေးနက်ဆုံးပဲတဲ့ဒါကိုမှန်လဲဆရာတော်ဘုရားကြီးကသစ္စာနှုတ်သိမ်းမှန်တန်ကြီးကသိကြည့်တော်မှရှင်ပြန်ရ၏ကာဏဒီပါယနာဇတ်တော်ကိုကြည့်ပြီးတော့ရေးတာလားအဲ့ဒီကာဏဒီပါယနာဇတ်တော်မှာသိမလို့ဖြစ်နေတဲ့မွေကိတ်ခံရတဲ့မွေစိတ်တက်နေတဲ့သားလေးကိုယသိရဲ့အမေရဲ့အဖေရဲ့မှန်ကန်တဲ့သစ္စာဆိုပြီးတဲ့အဆုံးမှာမွေစိတ်ဒီအကုန်လုံးရှော့ကြပြီးတော့သိမလို့ဖြစ်တဲ့အဲ့ဒီသရုပ်သားလေးဟာသစ္စာစကားစွမ်းပကားကြောင့်ယောဂဝေဒနာတွေအကုန်လုံးပျောက်ပြီးတော့အသက်ပြန်ပြီးတော့ရှင်ခဲ့ရတယ်တဲ့ဒါကိုသစ္စာနှုတ်သိမှန်တန်ကြီးကသိကြည့်တော်မှရှင်ပြန်ရ၏တဲ့ဒီတော့ဘုန်းကြီးတို့တရားနာပရိသတ်တွေကုသိုလ်တရားထဲမှာသစ္စာစကားဟာအကောင်းဆုံးအစွမ်းအထက်ဆုံးပါတဲ့နောက်ဘုန်းကြီးတို့သုရာမေရယသင်္ကြီးတည်းရဲ့တောက်စားနေတဲ့ပုဂ္ဂိုလ်တွေနိဗ္ဗာန်ရအောင်ဆိုပြီးတော့အာထုတ်ပင်အာထုတ်များတော့လည်းပဲနိဗ္ဗာန်ဆိုတဲ့ရွှေတကားကြီးကဘယ်တော့မှကိုယ်မသွားနိုင်ဘူးတဲ့ဒါကြောင့်သင်္ကြီးတည်းရဲ့တောက်စားခြင်းကလည်းရှောက်ပါတဲ့ဒီတော့ဘုန်းကြီးတို့လောကမှာပြောကြတဲ့ဇာကားလေးကယောက်ျားတရားမှာတောက်စားတာ69ယောက်တဲ့ဘယ်လောက်တဲ့လဲတယောက်ကဘုန်းကြီးဝင်နေလို့တော်သေးရဲ့နော်အဝိရနမလွယ်လောက်ဘူးကဲထတော့ဒီတော်ပရိသတ်ရေမန္တလေးမြို့စာချန်းအကျော်စာတန်းအကျော်ရွှေရည်ဆောင်ဆရာတော်ဖရာကြီးကသီလပြည့်ပြည့်စုံစုံနဲ့အာထုတ်ကြိုးစားမှတမာရီတွေဖြင့်ဝိပဿနာဘာဝနာတရားတွေဖြည့်ပြီးတော့နိဗ္ဗာန်ဆိုတဲ့ရွှေရကားကြီးပွင့်သွားနိုင်တာကိုရည်ရွယ်၍ငါရင်ကြီးများလည်းအမြဲစားပါတဲ့ပရိသတ်ရင်ငါရင်ကြီးများလည်းအမြဲစားပါဆိုတဲ့ငါးပါးသီလလုံးကြုံခြင်းဆိုတဲ့ရွှေစကားတက်ခွင်းဖြင့်နိဗ္ဗာန်ဆိုတဲ့ရွှေရကားကြီးကိုပွင့်သွားအောင်ဖွင့်သွားနိုင်ကြပါစေ။နောက်တကနံပါတ်၃ရွှေစကားတက်ခွင်းကရေအေးကြီးများလည်းအခါကပောက်ပါတဲ့ပါတယ်လေတရားတော်တကားကိုမေ့ကြည့်တယ်တကားကြီးရေအေးကြီးများလဲအကာကတော့ပါသဘောပေါက်ရလားပေါက်ပါတယ်ဖေဟာပေါက်ရင်ပြောရေခဲတက်တာတွေကရေတွေတော့အောင်ပါဖေဟာအခုလည်းပဲဘုန်းကြီးတို့တရားနာပရိသတ်တွေရေအေးကြီးများလဲအကာကတော့ပါဘာကိုဆိုလိုတာလဲသဘောပေါက်ရင်ပေါက်ရင်ပေါက်မပေါက်ရင်မပေါက်သေးဘူးတက်တာတော့ဘုန်းကြီးတို့ဘုရားငါလောင်းသူမေရာရှင်ရဲ့သိသူတော်ကောင်းကြီးဘုရားဖြစ်ဖို့ရန်အတွက်ပါရမီတော်တွေဖြစ်ကျင်တော်မူတဲ့အချိန်မှာငါသည်တပ္ပိညုတရွှေဉံတော်ကိုရဘုရားစစ်စစ်အေကံဖြစ်ဖို့ရန်အတွက်ပါရမီတော်တွေဖြစ်ကျင်တော်မူတဲ့အခါမှာမေတ္တာပါရမီကိုဖြည့်ရမယ်အဲ့ဒီမေတ္တာပါရမီကိုဖြည့်တဲ့အခါကျတော့ပရိသတ်ရဲ့ဥပမာလေးတစ်ခုယူလိုက်ပါတယ်တဲ့ဒါကိုအဋ္ဌပါဠိနည်းအဋ္ဌကထာမှာယထာမိဥဒကနာမကလျာဏိပပကိဇနိသမံပရတိတိတိနာဘဝဟိတိရဇောမလံရေဆိုတာတဲ့ကောင်းတဲ့ပုဂ္ဂိုလ်ကကြင်ကြည့်လေအေးတာပဲတဲ့မကောင်းတဲ့ပုဂ္ဂိုလ်ကကြင်ကြည့်တော့လေအေးတာပဲတဲ့အဲ့ဒီရေဥပမာလေးကိုယူပြီးတော့တဲ့ဖယားစင်စစ်ဧကံဖြစ်ဖို့ရန်လည်းအတွက်ငါတို့မေရာရှေးရသိသည်လည်းပဲတထေဝတွင်ပင်ရှိတာရှိတဲ့သမံမေတ္တာယဘာဝယမေတ္တာပါရမီတံကန္တဝသံဘောရိပပုနိဒ္ဓတိသူမေရာဖယားစင်စီဤကံဖြစ်ချင်းနဲ့ဆိုရင်တင်းရဲ့အပေါ်မှာအကျိုးပြုတဲ့ပုဂ္ဂိုလ်အကျိုးမပြုတဲ့ပုဂ္ဂိုလ်ကောင်းတဲ့ပုဂ္ဂိုလ်ဆိုတဲ့ပုဂ္ဂိုလ်ရဲ့လို့မခွဲကြပဲနဲ့ကောင်းသူဆိုသူအလုံးလူရဲ့အပေါ်မှာသမန်မေတ္တာရပါဝရတဲ့သူမိတာရေဟာကောင်းသူဆိုသူအလုံးလူအတူတူဤစီတယ်လို့ပဲတင်းလဲဘုရားစင်စစ်ဤကံဖြစ်ဖို့ရန်အတွက်တင့်အပေါ်မှာကောင်းသူဆိုသူခွဲခြားမှုမပြုပဲနဲ့က
ောင်းသူဆိုးသူအတူတူမေတ္တာပွားမေတ္တာထားပါတဲ့အဲ့ဒီလိုမေတ္တာအခါကားပွားလို့ကောင်းသူဆိုးသူအလုံးလူရဲ့အပေါ်မှာမေတ္တာတွေအတူတူပွားနိုင်ပြီဆိုရင်နဲ့သင်လိုချင်တဲ့သဗ္ဗညုတရွှေဉဏ်တော်ကိုရပြီးတော့ဖျားစင်စစ်ဤကံဖြစ်လိမ့်မယ်တဲ့ဒီတော့ဘုန်းကြီးတို့ရွှေရည်ဆောင်ဆရာတော်ဘုရားကြီးကအဲ့ဒီလိုအတ္တကတာစာသားအကူအကားတွေကိုယူပြီးတော့ပရိသတ်ရေရည်အေးကြီးများလေအခါကတော့ပါတဲ့ရည်အေးဆိုတာကလည်းမေတ္တာအဲ့ဒီမေတ္တာပွားရင်မေတ္တာထားရင်ဆိုရဲရည်အေးကြီးများကိုအခါကတော့သုံးခြင်းဆိုရဲရွှေစကားတက်ခွင်းဖြစ်နိဗ္ဗာန်ဆိုတဲ့ရွှေရကားကြီးကိုလည်းပဲအမြန်ဆုံးပွင့်သွားအောင်ဖွင့်သွားလို့ရတယ်တဲ့ဘုရားတို့တရားနာပရိသတ်တွေတရားအထုတ်တဲ့အခါမေတ္တာမပွားဘဲနဲ့တရားအထုတ်ရင်ဘလောက်ကြီးပဲအထုတ်နိဗ္ဗာန်ဆိုတဲ့ရွှေရကားကြီးကဘယ်တော့မှပွင့်သွားမှာမဟုတ်ပါတဲ့ဒါလေးကိုတာရကပြကြရအောင်ဘုန်းကြီးတို့မေတ္တာတုဟောရခြင်းရဲ့အထုပ်ပတ်ဇလန်းကိုကြည့်လိုက်တဲ့အခါကျတော့ယန္တန်ဃာတော်ရှင်မြတ်စွာဘုရားထံကနေပြီးတော့တရားတွေအထုပ်ဖို့သူတို့သက်ဆိုင်ရာတရားတွေယူတော်တဲ့တောင်းတဲ့သွားမေတ္တာမပါတဲ့အခါကျတော့တောဆောင်တတ်တွေတောင်းဆောင်တတ်တွေကကြောက်စရာကောင်းတဲ့ရုပ်အစင်းအင်္ကာတွေပြကြောက်စရာကောင်းတဲ့အတန်တွေခြောက်လန့်တဲ့အခါကျတော့ကုတုစဉ်ကိုတော်တွေဆိုတော့ကြောက်လန့်ပြီးတော့ဝိပဿနာဖြစ်ဖို့တော့မပြောနဲ့တမာတိလောက်တောင်မဖြစ်ဘဲနဲ့တိုးရဲကပြန်လာအဲ့ဒီလိုပြန်လာပြီးတော့မြတ်စွာဘုရားအဲ့ဒီတိုးရဲတောင်နဲ့တရားအထုတ်လို့တော့တပည့်တော်တို့တရားရမှာမဟုတ်ပါဘူးတပည့်တော်တို့အဲ့ဒီတိုးရဲမပြန်ရင်တော့ဘူးဘုရားဆိုတော့ဘုရားကချက်သားတို့တဲ့ငါဘုရားထံကနေပြီးတော့မေတ္တာတုတ်တန်ကြီးကိုတင်သွားတဲ့အဲ့ဒီမေတ္တာတုတ်လာတဲ့အတိုင်းရွတ်ဖတ်တရစေအဲ့ဒီမေတ္တာပွားနည်းတွေနဲ့တောဆောင်နဲ့တောင်ဆောင်နဲ့အစထားတဲ့တတ္တဝါတွေကိုမေတ္တာပွားမယ်ဆိုရင်နဲ့အဲ့ဒီမေတ္တာကိုအခြေခံပြီးတော့ဒေါသောဏ္ဏတောင်သောဏ္ဏတွေကချစ်ကဲနှစ်သက်မြတ်နိုးအဲ့ဒီမေတ္တာအခြေခံပြီးတော့ဝိပဿနာတရားတွေကြိုးစားပွားများအားထုတ်တဲ့အဆုံးမှာသင်ချစ်သားတို့အတွေ့အရဟတ္တဖို့ပေါ့ယဟန္တာအဖြစ်သို့ရောက်မဲ့နေရာဟာအဲ့ဒီတိုးတဲ့တောင်တွေပဲဖြစ်တယ်ဆိုပြီးတော့ဘုရားကမေတ္တာသုတ်တန်ကြီးသင်ပေးလိုက်တော်ရရောက်တဲ့အခါကျတော့အဲ့ဒီမေတ္တာတုတ်တန်ရွတ်ပတ်တရစ်စေပွားများနှလုံးသွင်းတော့ဒေါသောဏ္ဏတောင်သောဏ္ဏတွေကချစ်ခင်နှစ်သက်မြတ်နိုးပြီးတော့ဝေယဝစ္စာတွေပြုစုလုံကျွေးစောင့်ရှောက်ကြတယ်တဲ့အဲ့ဒီယဟန်တော်တွေလည်းပဲအဲ့ဒီမေတ္တာကိုအခြေခံပြီးတော့ဝိပဿနာတရားတွေကြိုးစားပွားများအထုတ်တဲ့အဆုံးမှာပဲအရဟတ္တဖို့ပေါ့ယဟန္တာအဖြစ်သို့ရောက်ပြီးတော့ပရိသတ်ရဲ့နိဗ္ဗာန်ဆိုတဲ့ရွှေတကားကြီးကပွင့်သွားတယ်တဲ့။ဒါကြောင့်တရားအထုတ်တဲ့အခါမေတ္တာပွားပြီးမှရည်အေးခြင်းများတောက်သုံးခြင်းဆိုတဲ့မေတ္တာပွားမေတ္တာထားပြီးမှတရားအထုတ်ပါဒါမှနိဗ္ဗာန်ဆိုတဲ့ရွှေတကားကြီးကပွင့်သွားနိုင်တယ်လို့ဘုန်းကြီးတို့အသိဉာဏ်ပေးတယ်။ဒီတော့ပရိသတ်ရဲ့မေတ္တာဆိုတာဘာလဲလို့ဒါလေးကိုပြောရအောင်ဘုန်းကြီးပြီးခဲ့တဲ့နှစ်ပေါင်း20ကျော်လောက်ကဖြာပုံဘက်သွားပြီးတော့တရားဟောတဲ့အခါတကြံတွင်ဟောတဲ့တရားကမေတ္တာတုတ်တန်ကိုအခြေခံပြီးတော့မေတ္တာသီတာအာကိုရာဆိုတဲ့ဒီတရားကိုဟောတယ်အဲ့ဒီတရားကိုဟောတဲ့အခါကျတော့ဘုန်းကြီးတို့ကတရားဟောရင်းနဲ့တရားတော်တကားကိုတကားကြီးလို့မေတ္တာဆိုတာဘာလဲဒီလိုမေးတဲ့အခါကျတော့အဲ့ဒီတရားတော်ဖြေတာကသူကလည်းပဲတန့်ပြီးတော့ဖြေလိုက်ရတာဆိုတော့မေတ္တာဆိုတာမြတ်တက်ပါဗျာအဲ့ဒါနဲ့ဘုန်းကြီးနောက်နှစ်သွားတရားဟောနောက်နှစ်တရားဟောတဲ့အခါကျတော့အဲ့ဒီတကားတရားတော့မလာတော့ဒါနဲ့ဘုန်းကြီးကနောက်နှစ်တရားထောက်တဲ့တကားကိုမေးတယ်တကားရေးလို့မနှစ်ကတရားထောက်တဲ့တကားမြတ်တက်မလာတော့ပါလားဘယ်ရောက်သွားလဲလို့မေးတော့ဆရာတော်တဲ့သူကမုတ်ဆိုးဘူးကြီးတဲ့အခုရွာထဲကမုတ်ဆိုးမကြီးနဲ့သူပြောတဲ့အတိုင်းပဲမြတ်တက်သွားပြီဒီတော့ပရိသတ်ရေဒါကတော့ဘဝအတွေ့အကြုံဟာသားလေးတကွက်လို့ဆိုပါစို့မေတ္တာဆိုတာဘာလဲလို့ဒါလေးကိုလွယ်လွယ်ပြောအောင်ကူညီတာကိုမေတ္တာတဲ့ဘာတဲ့လဲမေတ္တာ
ကိုတက်နိုင်တဲ့အရာဝတ္ထုအလုံးကိုကိုနဲ့ကူညီတာကာယကံမေတ္တာနှုတ်နဲ့ကူညီတာဝစီကံမေတ္တာစိတ်နဲ့ကူညီတာမနောကံမေတ္တာတဲ့ကူညီတာကိုမေတ္တာနိုင်ငံကျော်စာရေးဆရာကြီးတယောက်ရေးတဲ့မေတ္တာအဖွင့်ဆောင်းပါးတစ်ပုဒ်ကတော့ရင်ထဲမှာနှင့်သွားအောင်ရင်ထဲမှာဆွဲသွားအောင်ဘုန်းကြီးတို့တော်တော်သဘောကျသွားသူကမေတ္တာကိုဒီလိုဖွင့်မရက်တာကိုမေတ္တာဘလောက်ကောင်းလူတွေကိုကြည့်ခက်ကိုကြည့်ပြီးတော့ရေးလိုက်တဲ့မေတ္တာအဖွင့်လေးမရက်တာကိုမေတ္တာတဲ့ဘလောက်ကောင်းလဲကြည်စမ်းပထဝီမြေကြီးကလည်းဟုတ်မောကောင်းရဲ့အထိမရစ်တဲ့ပုဂ္ဂိုလ်နဲ့ရစ်တဲ့ပုဂ္ဂိုလ်ဘယ်သူများအာရပါရပြောစမ်းမှာဒီလောက်ကလေးတော့ပြောလို့ရပါတယ်မရစ်တဲ့ပုဂ္ဂိုလ်နဲ့ရစ်တဲ့ပုဂ္ဂိုလ်ဘယ်သူများလဲခင်ဗျားတို့ပြောတာတော့ကျုပ်ကမိယုံမိတာတက်ထားတော့ဘုန်းကြီးအဲ့ဒါလေးကိုသိသဘောကျသွားတယ်မရစ်တာကိုမေတ္တာတဲ့သိကောင်းနော်ထပ်ပြီးတော့မေတ္တာရဲ့အဖွင့်လေးတစ်ခုကိုမှတ်လိုက်ပါဦးမညစ်တာကိုမေတ္တာပါတယ်လေကိုနဲ့လည်းမညစ်ဘူးနှုတ်နဲ့လည်းမညစ်ဘူးစိတ်နဲ့လည်းမညစ်ဘူးစောစောကလူမေစောစောကလူတာမှတ်ပြီတော့เนาะဒါကြောင့်ဘုန်းကြီးတို့ကမြန်မာနိုင်ငံဟာဘာသာတော့ကောင်းနေတဲ့ဘာသာကတော့တစ်လူတွေကတော့ညစ်ဘာသာကတော့တစ်လူတွေကတော့ရစ်ဘာသာကတော့တစ်လူတွေကတော့ရစ်လူတွေကတော့ညစ်ဒါကြောင့်ဘုန်းကြီးတို့ကအော်အကောင်းဆုံးဘာသာမှာလူလာဖြစ်ရတဲ့အဲဒီလူရစ်ကြညစ်ကြတာတော့မဖြစ်သင့်ဘူးလို့ဘုန်းကြီးတို့ရင်တွင်းပြစကားလေးတွေပြောတယ်เนาะဒါတော့ဘုန်းကြီးတို့ကဘဝတူတူလေးမှာကိုနဲ့လေမရစ်ပါနဲ့နှုတ်နဲ့လည်းမရစ်ပါနဲ့စိတ်နဲ့လည်းမရစ်ပါနဲ့ကိုယ်နဲ့လည်းမညစ်ပါနဲ့နှုတ်နဲ့လည်းမညစ်ပါနဲ့စိတ်နဲ့လည်းမညစ်ပါနဲ့ဒီတော့ပရိသတ်မေတ္တာကိုလွယ်လွယ်လေးမှတ်လိုက်စမ်းကူညီတာမေတ္တာမရစ်တာမေတ္တာမညစ်တာမေတ္တာဒီတရားနာပြီးတော့အဲ့ဒီကူညီမရစ်မညစ်ဆိုတဲ့ဒီစကားလေးသုံးလုံးလောက်များရင်ထဲမှာထည့်ပြီးတော့ကြင့်သုံးမဲ့ဆိုရေလူဖြစ်ရဂျိုနဲ့တယ်ဗုဒ္ဓဘာသာဖြစ်ရဂျိုနဲ့တယ်ဒီတရားတွေကိုသိတော့သိထားတယ်မကြင့်ဘူးဆိုရင်ပရိသတ်ရေလူဖြစ်ပြီမဲ့လူမစစ်ပါတဲ့အဖြစ်လူပဲသိလားဒါကြောင့်ဘုန်းကြီးတို့ကအဖြစ်လူကိုမလိုချင်ဘူးအစစ်လူကိုလိုချင်တယ်နော်ဒါကြောင့်ဘဝတူတူလေးမှာရစ်တာတွေညစ်တာတွေဘုန်းကြီးတို့ကဘုန်းကြီးတို့တရားနာပရိသတ်တွေမလုတ်ကြပါနဲ့လို့ဘုန်းကြီးတို့တောင်းပန်တယ်နော်ဒီတော့ပရိသတ်ရဲ့မေတ္တာရဲ့အဖွင့်ပြီးတဲ့အခါကျတော့မေတ္တာကိုယ့်ကိုအစီအစဉ်လေးကိုမှတ်ပါနံပါတ်1မိမိကိုယ်ကိုကျမ်းမာချမ်းသာပေးရန်ကြွားဖို့ပို့ပါနံပါတ်2အချစ်ခင်ဆုံးကြည်စုများတဲ့မိဘဆရာသမားညီကိုမောင်နှမစတဲ့ပုဂ္ဂိုလ်များကိုပို့ပါနံပါတ်3ချစ်တဲ့ပုဂ္ဂိုလ်လည်းမဟုတ်မုန်းတဲ့ပုဂ္ဂိုလ်လည်းမဟုတ်တဲ့အလဲအလံပုဂ္ဂိုလ်များကိုပို့ပါနံပါတ်၄မုန်းတဲ့ပုဂ္ဂိုလ်များကိုလည်းပဲချမ်းမထားပါနဲ့တဲ့မေတ္တာပွားပါတဲ့เนาะဘုန်းကြီးတို့ရွာတရွာမှာဒကမာကြီးတယောက်ကဘုန်းကြီးကျောင်းနဲ့အိမ်ကကတ်အဲ့ဒီဒကမာကြီးကသူကအာပေါင်းကောင်းကောင်းနဲ့အာပေါင်းတန်တန်နဲ့ညာတိုင်းဖျားကိုဩကာသကစာပြီးတော့အကျယ်ကြီးရှစ်ခိုးတယ်။အဲဒီဩကာသနဲ့အာဘုံတန်တန်နဲ့ကျယ်ကျယ်ရှစ်ခိုးပြီးပြီဆိုရင်သူကမေတ္တာနဲ့အကျယ်ကြီးပို့တယ်။အလုံးသောတတ္တဝါတွေကျမ်းမာချမ်းသာပြည့်ရန်ကြွားကြပါစေ။ဒီထိတော့မှန်းနေတာပဲ။ဒါပေမဲ့ငါနဲ့မတည့်တဲ့တောင်ဖက်အင်းကကောင်းမမပါ။ဒါမဖြစ်သင့်ဘူးနော်။ဒီတော့ပြောလိုတာကဘာလဲဆိုတော့ပရိသတ်ရဲ့မေတ္တာပွားတဲ့အခါမှာယံသူမုန်းသူဆိုပြီးတော့ခွဲမထားနဲ့ချမ်းမထားနဲ့တဲ့နော်ဘုန်းကြီးတို့မြို့တစ်မြို့က
တကမာကြီးတယောက်မေတ္တာပွားနည်းလေးကလည်းတော်တော်အံ့ဩစရာကောင်းတယ်ဘုန်းကြီးတို့အဝေရာဟွင်းတုဆိုတဲ့ပါဠိလေးဆိုပါစို့အဲ့ဒီအဝေရာဟွင်းတုဆိုတာသူ့ရဲ့အတိဘယ်မှန်ကယံမရှိကြကုန်သည်ဖြစ်ပါစေဖြစ်ကြပါစေဒါကိုအဲ့ဒီတကမာကြီးကဈေးရောင်ရင်းနဲ့အဝေရာဆံမရှိကြကုန်သည်ဟွင်းတုဖြစ်ကြပါစေအဲ့ဒါနဲ့သူနဲ့ဘုဘက်တီပဲဆံရောင်းတဲ့ပုဂ္ဂိုလ်ကခွန်ကြီးလူတွေအဲ့ဒီဘုန်းကြီးတို့ကတော့ဒေါ်ကြီးအဝေဒာယံမရှိဆံမရှိမဟုတ်ဘူးအတော်ကြီးအဲ့ဒါမှားနေတယ်ဘုန်းကြီးတို့ကစာရပိတကပြင်ပေးတယ်အဲ့တော့ဘွားကြီးကဘာပြောလဲဆိုတော့ဟဲ့ဘုန်းကြီးလူတွေနဲ့နင်ဘာသိလို့လဲတဲ့ငါကဆံရောင်းတာတဲ့ဆံမရှိမှဆံရောင်းရမှာပေါ့တဲ့ဒီလိုလူတွေကလည်းလောကအများကြီးပဲနော်ကဲထားတော့ပရိသတ်ရင်ဒီတော့မေတ္တာပို့ဖို့အစီအစဉ်လေးပြီးသွားနော်အဲ့ဒီမေတ္တာပို့ဖို့အစီအစဉ်ပြီးသွားတဲ့အခါကျတော့အစွမ်းထက်သောမေတ္တာပွားနည်းကိုမှတ်ပါဘုန်းကြီးတို့တရားနာပရိသတ်တွေအမေအဖေကျမ်းမာချမ်းသာဘေးရန်ကွာပါစေဆိုတာအစွမ်းမထက်တဲ့မာမီညမေတ္တာပို့နည်းလို့ခေါ်တယ်နော်အစွမ်းထက်တဲ့မေတ္တာပို့နည်းကတချိန်တော့ငါရဟန္တာတဆုလို့ကြောကြတော်မူတဲ့မုံရမျိုးကလေဒီဆရာတော်ဖရာကြီးမြို့တည်းမြို့မှာဟောဒီလို့တရားနာပရိသတ်ပေါင်းများစွာကိုတရားဟောတော်မူတဲ့အချိန်ပရိသတ်ရင်တရားစားလိုက်တာနဲ့တပြိုင်နက်အပုံနဲ့နေတထောင်ထောင်နန်းလာတယ်တဲ့အဲ့ဒီလေဒီဆရာတော်ဖရာကြီးရဲ့နောက်ကပြုစုကိုလိုက်လံပြီးတော့ဝေယဝစ္စဆောင်ရွက်တဲ့ရဟန်းတော်ကလည်းပဲယဟန္တာတဆုလို့နာမည်ကြီးတဲ့သစ္ချတောင်ဥတီလောကတဲ့အဲ့ဒီသစ္ချတောင်ဥတီလောကကဆရာတော်ကြီးတရားဟောစအချိန်မှာပဲအပုပ်နဲ့နေတထောင်ထောင်နန်းတဲ့အခါကျတော့အိုးဒီအပုပ်နဲ့နေဘယ်သူကလုတ်တာပါလဲလို့သူကယဟန္တာလည်းဖြစ်ဇန်သမဘာအဘိညာဉ်တကူတွေကလည်းရလာတော့ကြိလိုက်တဲ့အခါကျတော့ဘလူတပက်တရက်တစီပြိတ်တာအဲ့ဒီတတ္တဝါတွေကိုတွေ့ရတဲ့အခါကျတော့သစ္ချာတံဥတီလောကကတကောင်ချင်းတကောင်ချင်းမေတ္တာပွားလိုက်တယ်တဲ့အဲ့ဒီမေတ္တာပွားလဲပြီးတာနဲ့တပြိုင်နက်အမွှေးနဲ့တထောင်ထောင်ပြောင်းလာတယ်တဲ့ဆရာတော်ကြီးတရားဝဲပြီးတဲ့အခါကျတော့လေဒီဆရာတော်ဘုရားကြီးကသစ္ချာတံဥတီလောကကိုဥတီလောကတဲ့ကိုတော်ဟိုအကောင်တွေကိုဘယ်လိုလုပ်လိုက်လဲတဲ့အဲ့ဒီဘလူတပက်တရက်တစီပြိတ္တာဆိုတဲ့အကောင်တွေကိုနော်ဆရာတော်တဲ့တပည့်တော်တကောင်ချင်းတကောင်ချင်းတဲ့မျက်စိနားနာရှာကိုစိတ်ဒွါရ6ပါးကျမ်းမာချမ်းသာဘေးရန်ကွာပါစေလို့တပည့်တော်အဲ့ဒီနီးနဲ့ပို့လိုက်တာပါဗျာတဲ့သာရုသာရုသာရုတဲ့ကိုရောရဲ့ဒွါရ6ပါးမေတ္တာပွားနည်းကအပုပ်နဲ့တွေပြရာကနေပြီးတော့အမွှေးနဲ့ရသည်ထိအောင်တောင်မှတော်တော်စွမ်းနဲ့ဒွါရ6ပါးမေတ္တာပွားနည်းပဲတဲ့ကိုရောတဲ့တဏ္ဍာန်လုံးတရားဟောတဲ့အခါလူတွေအဲ့ဒီအစွမ်းထက်တဲ့ဒွါရ6ပါးမေတ္တာပွားနည်းကိုနားလည်သဘောပေါက်အောင်အမြဲတမ်းဟောပြောပေးပါတဲ့ဒီလိုပရိသတ်ရအစွမ်းထက်တဲ့မေတ္တာပွားနည်းဆိုတာဒွာရ6ပါးမေတ္တာပွားနည်းဒွာရဆိုတာတကားပေါ့ဘုန်းကြီးတို့ခန္ဓာကိုယ်မှာအရေးကြီးတဲ့စက္ခုဒွာရမျက်စိတကားပေါ့သောတာဒွာရနားတကားပေါ့ကာနာဒွာရနှာခေါင်းတကားပေါ့ဇေဝါဒွာရရှားတကားပေါ့ကာယဒွာရခန္ဓာကိုယ်တစ်ခုလုံးတကားပေါ့နော်နောက်ပြီးတော့မနောဒွာရစေတကားပေါ့ပရိသတ်ရင်အစွမ်းထက်တဲ့မေတ္တာပွားနေဆိုတာကိုကမိဘဆရာသမန်ညီကိုမောင်နှံမစတဲ့ပုဂ္ဂိုလ်တွေရဲ့အပေါ်မှာမေတ္တာပွားတဲ့အခါမှာမျက်စိနာနာရှာကိုစိတ်ဒွာရ6ပါးကျမ်းမာချမ်းသာဖြစ်ရန်ကြွားပါစေလို့မေတ္တာပွားရင်ခန္ဓာကိုယ်ကြီးတစ်ခုလုံးပါပွားတဲ့အတွေ့အစွမ်းတက်တဲ့မေတ္တာပွားနည်းလို့ဆိုရဲတဲ့ဒီတော့ဘုန်းကြီးတို့တရားနာပရိသတ်တွေဥပမာပြောပါစို့အမိနေမကောင်းမှုဆိုရင်အဲ့ဒီနေမကောင်းတဲ့အမိအနာကိုသွား
အမိရဲ့ခန္ဓာကိုယ်တစ်ခုလုံးကိုအာယုံပြုပြီးတော့ဒီလိုဖန်ွက်တစ်ခွက်ထဲမှာရေထည့်လိုက်ရေဟာမေတ္တာရဲ့သင်္ကေတာနော်အဲ့ဒီဖန်ွက်တစ်ခွက်ထဲမှာရေထည့်ပြီးတဲ့အခါကျတော့နေမကောင်းနေတဲ့အမေကျမ်းမှချမ်းသာဘေးရန်ကွာယောဂပြောက်ဖို့ရန်အတွက်အခုကျမ်းမာရင်မကောင်းတဲ့အမေရဲ့မျက်စိနာနာရှာကိုစိတ်ဒွါရ၆ပါးကျမ်းမှချမ်းသာဘေးရန်ကွာပါစေအမေယောဂဝေဒနာတွေပိန်ချခွေပြင်ရင်မတင်တက်ကဲ့သို့အမြန်ဆုံးကင်းစင်လွင့်ပြောက်သွားပါစေလို့ပရိသတ်အဲ့ဒီ ద్వార 6ပါးနဲ့မေတ္တာပွားဒီရည်သည်မေတ္တာရည်ဖြစ်သွားတယ်တဲ့เนาะအဲ့ဒီလိုမေတ္တာရည်ဖြစ်ပြီးတဲ့အခါကျတော့ပူပြီးတော့အစွမ်းထက်ဖို့ရန်အတွက်မေတ္တာကိုတစ္ဆာဆိုပါတဲ့မေတ္တာကိုဘာလို့ရမလဲငါးစီအခုယောဂဝေဒနာတွေခံစားနေရတဲ့အမိရဲ့ယောဂဝေဒနာတွေဘိကြဝေခြင်းယမတင်တကဲ့သို့ကျင့်စဉ်လွင့်ပြောက်ဖို့ရန်လည်းတွေ့အမိရဲ့မျက်စိနာနာရှာကိုစိတ်ဓာရ၆ပါးဘိယံကင်းကွာကြာမှချမ်းသာပါစေလို့ပူပွားလိုက်ရတဲ့ဟောဒီဓာရ၆ပါးမေတ္တာပွားခြင်းဟာတကဲ့ကိုမှန်ကန်တဲ့သစ္စာစကားပါအဲ့ဒီသစ္စာစကားကြောင့်အမိရဲ့ယောဂဝေဒနာတွေဘိကြဝေခြင်းယမတင်တကဲ့သို့ကိုယ်စင်လွင့်ပြောက်သွားပါစေလို့တစ္ဆာပြုမေတ္တာနဲ့တစ္ဆာတွဲပြီးတော့ကုသလို့မပြောက်သောယောဂါသည်လောကမှာမရှိသေးပါတဲ့မေတ္တာတစ္ဆာနဲ့တွဲပြီးတော့ဆောင်ရွက်လို့မအောင်မြင်နိုင်သောအရာသည်လောကမှာမရှိသေးပါတဲ့ဒီတော့ပရိသတ်ကြီးဘုန်းကြီးတို့ပရိသတ်တွေနားလည်အောင်ဥပမာလေးတစ်ခုပေးမယ်မေတ္တာကရွှေကုတုတဲ့မေတ္တာကရွှေကုတုပါဗျာသစ္စာကစိန်ကုတုတဲ့သစ္စာကစိန်ကုတုပါဗျာယနေ့တရားနာနေတဲ့တက္ကမတွေဝတ်ထားတဲ့ရွှေလက်ကောက်တို့ရွှေလက်ဆွတ်တို့ဆိုတဲ့အရာတွေကိုစိန်ကလေးများကွတ်ပေးလိုက်ရင်ပူပြီးတော့လင်းလက်တောက်ပြောင်အယောင်ထွက်သွားတယ်ပူပြီးတော့လေပဲတံပိုးတွေမြင့်သွားတယ်အဲ့ဒီဥပမာအတိုင်းပဲရွှေကုလိုနဲ့တူတဲ့မေတ္တာကစိန်ကုသူနဲ့တူတဲ့သစ္စာကလေးကွတ်ပေးဆွတ်ပေးလိုက်လို့ရှိရဲ့ပူပြီးတော့လင်းလက်တောက်ပြောင်အယောင်ထွက်တယ်ပူပြီးတော့အကျိုးများတယ်အကျိုးကြီးတယ်ဒါကြောင့်ပရိသတ်ရေသစ္စာပြုလိုက်တဲ့အခါကျတော့ဟောဒီရေဒီပါရေဖြစ်လက်သစ္စာရေဖြစ်တယ်မေတ္တာပွားလိုက်တော့ငါမေတ္တာရေဖြစ်တယ်အဲ့ဒီမေတ္တာရေသစ္စာရေကိုအမိရဲ့ခေါင်းကလေးကစားပြီးတော့ခြေပြန်းအထိသေးသေးချာချာပြန်ပက်ပြီးပူတဲ့ရေကလေးကိုအမိကိုလောက်ကိုက်အမိရဲ့ယောဂဝေဒနာတွေကမကြခင်ပဲလက်တွေ့ကြရပျောက်ကင်းသွားတယ်တဲ့ဒီတော့ဘုန်းကြီးတို့တရားနာပရိသတ်တွေကိုသင်ပေးတဲ့လက်တွေ့ကြကြနီးကဒွါရ6ပါးမေတ္တာပွားနည်းနဲ့မှန်ကန်တဲ့သစ္စာပြုနည်းအဲ့ဒီမေတ္တာသစ္စာနဲ့တွဲပြီးတော့အမိရဲ့ယောဂဝေဒနာတွေအဖေရဲ့ယောဂဝေဒနာတွေပျောက်ကင်းအောင်မေတ္တာနဲ့သစ္စာတွဲပြီးတော့ဘုဒ္ဓသစ္စာပြုပါဒီတော့ပရိသတ်ရအစွမ်းထက်သောမေတ္တာပွားနည်းဆိုတာဒွါရ6ပါးမေတ္တာပွားနည်းတဲ့အပုတ်နှံ့ပေးတဲ့အကောင်တွေကိုတောင်းမှအမွှေးနှံ့ရအောင်လှုပ်ပေးနိုင်တာအဲ့ဒီဒွါရ6ပါးမေတ္တာပွားနည်းရစွမ်းအားပါတဲ့ဒီတော့ဘုန်းကြီးတို့တရားနာပရိသတ်တွေအမိချမ်းသာပါစေချမ်းသာပါစေတာမင်ညအမိရဲ့မျက်စိနာနာရှာကိုစိတ်ကြမ်းမှချမ်းသာပြည့်ရန်ကြွားပါစေဆိုတော့ခန္ဓာကိုယ်ကြီးတစ်ခုလုံးပါသွားဒါကြောင့်ပူပြီးတော့အစွမ်းထက်တယ်တဲ့ဒီတော့ဘုန်းကြီးတို့တရားနာပရိသတ်တွေကိုအစွမ်းထက်တဲ့မေတ္တာပွားနည်းလေဘုန်းကြီးပြောပြပြီအဲ့ဒါလေးပြောပြတဲ့အခါကျတော့ဘုန်းကြီးတို့ဒီနေ့ဘုန်းကြီးတို့ကိုယ်ွယ်တဲ့တက္ကမကြီးတယောက်ကြောင်းရောက်လာ
ဆရာတော်တဲ့တပည့်တော်တို့ကကောင်းရတန်းနဲ့ဟိုဘက်အိမ်ဒီဘက်အိမ်ကတပည့်တော်တို့ကိုမကောင်းဘူးဖရာတဲ့ဒါကြောင့်အဲ့ဒီတပည့်တော်တို့ကိုမကောင်းတဲ့ဟိုဘက်အိမ်ဒီဘက်အိမ်ရဲ့အပေါ်မှာတဲ့တပည့်တော်တော်တဲ့ဒီနေ့ကစပြီးတော့မှန်လို့ပဲကြင့်တော့မယ်တဲ့ဒကမကြီးရဲ့မှန်လို့ကြင့်လို့ကတော့တတန်တရာလုံးဆင်းရဲဆိုးချိုးအမျိုးမျိုးတွေကတတန်တရာလုံးမှန်လို့ဆုံးမှာမဟုတ်ဘူးဒကမကြီးမှန်လို့မကြင့်ရဘူးမှန်လို့ကြင့်နေဆိုတာကိုကအရင်ကောင်းရဲ့တန်းနဲ့အခုမကောင်းတော့ဘူးဆိုတော့ तू မကောင်းလို့ကိုမကောင်းဘူးဆိုတော့ဒကမကြီးရဲ့မှန်လို့ကြင့်ရင်လူကအစ်စ်နေတဲ့ပုဂ္ဂိုလ်မှန်လို့မကြင့်ရဘူးရေလို့ကြင့်ရတယ်ဘုန်းကြီးပြောတယ်ဟောဒီမေတ္တာပွားနည်းနဲ့သစ္စာပြုနည်းလေးကိုအစွမ်းတက်တဲ့မေတ္တာပွားနည်းနဲ့သစ္စာပြုနည်းလေးမေတ္တာနဲ့သစ္စာတွဲနည်းလေးကိုမှတ်ပြီးတော့ဟိုဘက်အိမ်ဒီဘက်အိမ်ကိုတပတ်လောက်စမ်းကြည့်ပါဓကမကြီးအရှင်းပြေလာပါလိမ့်မယ်မှန်လို့မကျင့်ရဘူးရီလို့ပဲကျင့်ပါလို့ပြောပြီးတော့ဘုန်းကြီးနှီးပေးလိုက်တဲ့အခါကျတော့နောက်တစ်ပတ်ကျော်တော့ပြန်လာတယ်ဆရာတော်တဲ့တသက်လုံးကမကောင်းနဲ့မခေါ်တဲ့အိမ်နဲ့အခုတော့အရှင်းပြေသွားပြီတဲ့ဒီတော့ဘုန်းကြီးတို့တရားနာပရိသတ်တွေကိုဘုန်းကြီးတို့လက်တွေ့ကြကြပြောချင်တာကဘာလဲဆိုတော့ဘယ်သူတွေမကောင်းမကောင်းကိုကတော့မှန်လို့မကျင့်မဲနဲ့ရေလိုကျင့်ပြီးတော့ဓွာရ၆ပါးနဲ့မေတ္တာပွားနည်းသစ္စာပြုနည်းတွေနဲ့တွဲပြီးတော့မေတ္တာနဲ့သစ္စာတွဲလိုက်မယ်ဆိုရင်မအောင်မြင်နိုင်သောအရာဒီလောကမှာမရှိပါတဲ့ဒီတော့ဘုန်းကြီးတို့တရားနာပရိသတ်တွေကိုအဲ့ဒီအဖြစ်အပျက်ကလေးကိုအခြေခံပြီးတော့သိကျင်လိုက်တဲ့ဘုန်းကြီးတို့ရဲ့ဝါသနာအရာရေးဆက်ထားတဲ့ကြံရလေးတစ်ပုဒ်ကိုလိုက်ဆိုမှန်လို့မကျင့်ရေလိုခြင်းအစင်းမြင်ပါစေမှန်လို့မကျင့်ရေလိုခြင်းအစင်းမြင်ပါစေပရိသတ်ရင်မှန်လို့ကျင့်ရင်အစင်းနှိမ့်တဲ့ပုဂ္ဂိုလ်တဲ့ရေလိုကျင့်ရင်အစင်းမြင့်တဲ့ပုဂ္ဂိုလ်တဲ့ဘုန်းကြီးတို့တရားနာပရိသတ်တွေကဘယ်လိုကျင့်မလဲယူဘုံယူဘုံယုံမှုယုံမှုလို့ပြောတာကိထတော့ပရိသတ်ရေဘုန်းကြီးတို့ဗုဒ္ဓဘာသာရဲ့အိမ်မှာဗုဒ္ဓဘာသာမပီတဲ့မှန်လို့ကျင့်တဲ့စာရန်လေးတွေကိုဖြုတ်ပစ်လိုက်ရအောင်အိမ်ဒီမှာတချို့အိမ်ဒီမှာရေးထားတဲ့ကတ်ထားတဲ့စာရန်လေးတွေကသင်ကောင်းရင်ကျွန်ုပ်သင်ကောင်းရင်ဟောကတ်ထားကြပုံပေါက်တယ်ကျတော့ဘုန်းကြီးတို့တရားနာပရိသတ်တွေဒီစာရန်လေးကိုကြည့်လိုက်စမ်းသင်ကောင်းရင်ကျွန်တော်မဆိုးပါဆိုတော့မကောင်းရင်ဆိုးမလို့ဖြစ်သွားเนาะဒါကြောင့်အဲ့ဒီစာရန်လေးကမှန်လို့ကျင့်တဲ့အစ်စ်နိုင်တဲ့စာရန်အဲ့ဒီစာရန်လေးကိုဖြုတ်ပြလိုက်အဲ့ဒီစာရန်လေးကိုအစားထိုးစာရန်လေးကဒီလိုပြောင်းလိုက်ရအောင်သင်ကောင်းအောင်ကျွန်တော်မဆိုးပါဘလောက်ကောင်းလဲသင်ကောင်းအောင်ကျွန်တော်မဆိုးပါဘုန်းကြီးရဲ့ကျောင်းကိုဘုန်းကြီးကျောင်းကိုကိုယ်ွယ်တဲ့ပညာရေးဝန်ဆောင်မိသားစုကဆရာတော်တဲ့ကျောင်းမှာဆယ်တန်းအောင်ပြီသားဘွဲ့ရပြီသားကျောင်းသားလေးတွေရှိရင်တဲ့တပည့်တော်တို့ပညာရေးဝန်ဆောင်မှုလုပ်ငန်းမှာသိမ့်မပင်မမ်းပါဘူးတဲ့ထိုက်တန်တဲ့5000 6000လစာတွေလည်းပေးမှာပါတဲ့စိတ်ချရတဲ့ရိုးသားတဲ့ကျောင်းသားတယောက်ကိုပေးပါအဲ့လိုတောင်းအဲ့ဒါနဲ့ဘုန်းကြီးကဓကမကြီးရှိတယ်လာခဲ့ဆိုတော့သူတို့ဇနီးမောင်နှံနဲ့ရောက်ကြောင်းလာပြီးတော့ခေါ်တယ်။အဲ့ဒီလိုခေါ်တဲ့အချိန်မှာဘုန်းကြီးကဘုန်းကြီးရဲ့ကြောင်းသားကိုကြောင်းသားအဲ့ဒီမိသားစုကကြောင်းတန်ခါတရားကျော်အတွက်စွမ်းတင်ငန်းကြောင်းစီပစ္စည်းလေးမျိုးပြည့်ပြည့်စုံစုံထောက်ပံ့နေ။မင်းအဲ့ဒီအိမ်မှာဆွေဆွေမြင်းမြင်းကြားကြားနေပါလို့ဘုန်းကြီးကပြောတော့အညာသားကြောင်းသားကဗာပြောလဲဆိုတော့ဆရာတော်တဲ့သူတို့ကောင်းရင်တပည့်တော်နေနိုင်ပါတယ်တဲ့အဲ့ဒါနဲ့ဘုန်းကြီးကသူ့ကိုပညာပေးတဲ့သဘောနဲ့တောက်တောက်တောက်ဆိုပြီးတော့ဘုန်းကြီးကသုံးချက်လောက်ခောက်လိုက်တယ်မိမှတ်တာလို့မိကိုတသက်လုံးဆရာပေးလိုက်ခြင်းနဲ့စကလုံးလေးတစ်ခုကသူတို့ကောင်းအောင်မိကအစစအရာရာအရင်ကောင်းပြရမယ်လို့ဘုန်းကြီးကတသက်လုံးစာမှတ်သားဆရာလေးကိုပေးလိုက်ဒီတော့ဘုန်းကြီးပြောချင်တာကဘာလဲဆိုတော့လူတွေကသူများကောင်းတာကိုအရင်မျှော်လင့်ကြမမျှော်လင့်ပါနဲ့
ကိုကအရင်ကောင်းပြလိုက်စမ်းပါကိုကအရင်ကောင်းပြရင်သူများကမဆိုးပါဘူးဒါကြောင့်သင်ကောင်းရင်ကျွန်ုပ်မဆိုးပါဆိုတဲ့စာရန်လေးကိုပရိသတ်ရေးသင်ကောင်းရင်ကျွန်ုပ်မဆိုးပါဆိုတဲ့စာရန်လေးကိုဒီလိုပြောင်းအောင်သင်ကောင်းအောင်ကျွန်ုပ်မဆိုးပါနော်နောက်မိုက်ရိုင်းနဲ့မှန်လို့ခြင်းနဲ့ဗုဒ္ဓဘာသာမပီတာတဲ့စာရန်လေးတစ်ခုရှိသေးတယ်ကျွန်ုပ်ဒုက္ခရောက်ခဲ့စဉ်ကပါတယ်လေဘလောက်မိုက်ရိုင်းလဲသိလားဒီနေ့ကရုဏာရှင်များအသင်းနဲ့တော့ပထဝီမြေကြီးနဲ့မိုးပမာကွာသွားတယ်နော်အဲ့ဒီစာရန်လေးကိုဒီလိုပြင်လိုက်ရအောင်သူများဒုက္ခရောက်ခဲ့စဉ်ကငါဘာကူညီခဲ့ဘူးတလေလူတွေကသူများကိုပဲမေခွင်းထုတ်နေတာကိုကိုကိုကြတော့မေခွင်းမထုတ်ချင်ရဘူးဒီတော့ဘုန်းကြီးကအဲ့ဒီမှားနေတဲ့စာရန်လေးတွေကိုဘုန်းကြီးတို့ပြင်ပေးချင်တာကသူများဒုက္ခရောက်ခဲ့စဉ်ကငါသာကူညီခဲ့ဘူးတလေယနေ့ကရုဏာရှင်များအသင်းကတနယ်လုံးအတိညာအလင်းရောင်နေရအောင်မေတ္တာကရုဏာတွေရှေ့ထားပြီးတော့တရားဝဲတွေလုပ်ပေးတယ်နာယီအသင်းတွေလည်းအများကြီးကူညီတယ်ဒါပေမဲ့မလိုတဲ့ပုံကိုယ်တွေအကျိုးမဲ့ပြောတယ်ဒီပုံကိုယ်တွေကဘာလဲဆိုတော့ကျွန်ုပ်ဒုက္ခရောက်ခဲ့စေကသင်ဘာကူညီခဲ့ဘူးတလဲဆိုတဲ့ပုံကိုယ်တွေဖြစ်သွားတောင်ပုန်ကြီးတို့တရားနာပရိသတ်တွေသူများကိုမေခွန်းမမိပါနဲ့ကိုကိုကိုမေခွန်းနေမိလိုက်စမ်းပါသူများဒုက္ခရောက်ခဲ့စေကဒီနာရေးကူညီမှုအသင်းကလူတွေလို့ငါတို့ဘာလုပ်ပေးနိုင်တယ်လဲလို့ကိုကိုကိုမေခွန်းလေးတစ်ခုမေးလိုက်ကိုကိုကိုမေခွန်းလေးမေးပြတဲ့အချိန်ကျတော့ဩတို့မလုံနိုင်တဲ့ဒီကရုဏာရှင်များနာယီအသိကြီးကိုသူတို့မူကြောင့်တရားဝဲတွေဖြစ်အောင်နာယီအတွက်အောင်မြင်အောင်ကျမ်းမာရေးအတွက်စောင့်ရှောက်မှုဖြစ်အောင်လုပ်ပေးနိုင်လေရဲ့ဆိုပြီးတော့ပရိသတ်ကြီးဘာလုပ်ရမလဲကျေးဇူးတင်တတ်ရမယ်တဲ့နော်ကျန်တာတွေကိုထားလိုက်ဩဒီလိုတရားသတိအသိဉာဏ်တွေရပြီးတော့ဘဝမှာနေနေထိုင်နေသွားနေလာနေစားနေတောင်းနေအဲ့ဒီကျင့်နည်းလေးတွေရတာနဲ့တောင်မှဘုန်းကြီးတို့တရားနာပရိသတ်တွေကရုဏာရှင်များအသင်းကိုဘာလို့တင်လဲကျေးဇူးတင်တဲ့ ਨੇ တနိုင်ငံလုံးကတင်ပေါ်ကြော်ကြတဲ့ဆရာတော်တန်ဃာတော်တွေကိုဖူးခွင့်ရတယ်လူခွင့်ရတယ်အသိဉာဏ်အလေးရောမျိုးစုံရတယ်နော်ဒါကြောင့်ဘုန်းကြီးတို့တရားနာပရိသတ်တွေသူများကိုမေးခွန်းမမေးပါနဲ့ကိုကိုကိုမေးခွန်းလေးတွေမေးလိုက်စမ်းပါလို့ဘုန်းကြီးတို့အသိဉာဏ်ပေးတယ်ဒါတော့ဘုန်းကြီးတို့40ကြော်လာတဲ့အခါကျတော့ကိုကိုကိုပြန်ပြီးတော့ဘဝနေနေထိုင်နေသွားနေလာနေစားနေတောက်နေအချိုးကြအောင်ဘုန်းကြီးတို့ကကြပြားလေးတွေခံစားပြီးတော့ရေးတတ်တဲ့အခါကျတော့ကြပြားလေးတွေပေါ်ပေါ်လာအဲ့ဒီ40ကြော်ရေးတဲ့ကြပြားလေးတစ်ပုဒ်ကဆောင်းပုဒ်လေးတစ်ပုဒ်ကဘဝတကွေခဏတွေ့ပြုံး၍ကုညီပါတဲ့30နဲ့40အတွင်းမှာတော့မခေါ်နိုင်တာတွေမပြောနိုင်တာတွေအာဃာတတွေတော်တော်ကြီးရှိခဲ့သေးတယ်ဒီနေ့40ကျော်လာတဲ့အခါကျတော့ကိုကိုကမေးကြည့်တယ်နေရက်နဲ့သေးရက်တွက်ကြည့်ရင်နေရက်ကနဲ့သွားနေရက်နဲ့သေးရက်တွက်ကြည့်ရင်သေးရက်ကနီးလာဒါကြောင့်ဘုန်းကြီးတို့ကနာရီတွေဆိုရင်အမြဲတမ်းပြောတဲ့ကြပြားလေးတစ်ပုဒ်ကနေရက်သေးရက်ရေကာတွက်နေရက်နဲ့သွားနေရက်သေးရက်ရေကာတွက်သေးရက်နီးလာအဲ့ဒီလိုနီးလာတဲ့အချိန်လေးမှာဘုန်းကြီးတို့နဲ့ဘုန်းကြီးတို့တရားနာပရိသတ်တွေဘဝတကွေခဏတွေ့ကြရတဲ့လောကလူသားအလုံးရဲ့အပေါ်မှာအပြုံတရားလေးနဲ့ကိုတက်နိုင်တာတွေကိုကိုနဲ့နှုတ်နဲ့စိတ်နဲ့ကူညီလိုက်စမ်းပါလို့ဘုန်းကြီးတို့ကအသိဉာဏ်ပေးတယ်ဒါလေးအိမ်ပါတော့အောင်လိုက်စို့ဘဝတကွေခဏတွေ့ပြုံး၍ကူညီပါဘဝတကွေခဏတွေ့ယုံ၍ကူညီပါကရုဏာတရားလက်ကင်ထားလူသားတိုင်းကိုကူညီမည်ကရုဏာတရားယင်မာထားလူသားတိုင်းကိုကူညီမည်ဒီတော့ဘုန်းကြီးတို့
မကွေးမြို့ကရုဏာရှင်များအသိရဲ့ဆောင်ဘုတ်ကပါလေလက်ချောင်းလေးတွေညီတဲ့နေကြမှာညီလိုက်မယ်နော်အဲ့ဒီမှာကရုဏာတရားလက်ကင်ထား၍လူသားတိုင်းကိုကူကြည့်မယ်အဲ့ဒီမှာရွေကြီးကထောက်နေရင်နံချောင်းအသိမှာလည်းပဲသူတို့ကပြမစိုးတရားလက်ကင်ထား၍လူသားတိုင်းကိုကူညီမယ်ဆိုတော့ရွေကြီးကကြပြားအရာမှာသူကထောက်ဒါကြောင့်ဘုန်းကြီးရှင်နဲ့เจ้าမှာလည်းပြင်ပေးခဲ့တယ်ပြမစိုးတရားလက်ကင်ထားလူသားတိုင်းကိုကူညီမယ်ဆိုတော့ကြပြားလေးကကာယံလှလှလေးနဲ့ဖြစ်သွားဒီမှာလည်းပဲကရုဏာတရားလက်ကင်ထား၍ဆိုတော့၍ကြီးကထောက်ဒါလေးကိုလည်းပြင်လိုက်ကရုဏာတရားလက်ကင်ထားလူသားတိုင်းကိုကူညီမယ်ဘုန်းကြီးတို့ရဲ့ဆောင်ဘုတ်ကဘဝတကွေခဏတွေပြုံး၍ကူညီပါတဲ့မှန်လို့မကျင့်ရေလိုကျင့်အစင့်မြင့်ပါစေဘဝတကွေခဏတွေ့ပြုံး၍ကူညီပါအဲ့ဒီနှစ်ပိုက်လောက်ကိုလိုက်နာကျင့်သုံးရင်တောင်မှဒီနိုင်ငံဒီလူမျိုးဒီဘာသာဒီသာသနာကြီးပွားတိုးတက်လင်းလက်တောက်ပြောင်းအယောင်ထွက်ပါတယ်ဒီနှစ်ပိုက်လောက်ကိုလိုက်နာကျင့်သုံးရင်တောင်မှဘုန်းကြီးတို့တရားနာပရိသတ်တွေလူဖြစ်ရတာအနှစ်သာရရှိတယ်လူစစ်သွားတယ်လို့ပြောလို့ရကထာတော်ပရိသတ်ရေရေအေးကြီးများလည်းအခါခါတောက်ပါဆိုတဲ့ရွှေစကားတခွင်းပြေနိဗ္ဗာန်ဆိုတဲ့ရွှေရကားကြီးကိုပွင့်သွောင်းဖွင့်သွားနိုင်ကြပါစေနောက်တကနံပါတ်၄ရွှေစကားတခွင်းကတို့တို့အားရစရာကောင်းတယ်နော်ဘုန်းကြီးတို့ဘုရားဟောတဲ့ပိဋကတ်30နိကေ5ရပ်ဒီရင်နဲ့ထဲပြီးတော့အာရပါရဟောတာ15နှစ်သားလောက်ကရတဲ့စာတွေဒီအသက်48နှစ်ရှိလာမမေ့ဘူးဘုန်းကြီးတို့တရားနာပရိသတ်တွေကတော့တရားဝဲပြန်သွားလို့နောက်နေ့လာပြီးကြတော့ပြီဆိုညဟောတဲ့တရားဘာလဲဆိုကောင်းကြီးကုန်တယ်နော်ကဲထားပါတော့ဘုန်းကြီးတို့တရားနာပရိသတ်တွေတောင်ဝေးသုံးကြောင်းလေနေစဉ်ထောက်ပြီးပါတယ်ပါတယ်လေဒီတော့ဘုန်းကြီးတို့တရားတော်တကတရားကိုမေးကြည့်တယ်တကကြီးဘယ်တောင်ဝေးလဲဆိုတော့တရားတော်တကကြီးကဟိုတောင်ဝေးပါဒီတော့ဘုန်းကြီးတို့တရားနာပရိသတ်တွေအသက်80 80အရွယ်ရောက်တဲ့ပုဂ္ဂိုလ်တွေခန္ဓာကိုယ်မယိုင်မလဲအောင်ကိုကျမ်းမာရေးကောင်းဖို့ရန်အတွက်ထောက်တဲ့တောင်ဝေးကိုပကတိတောင်ဝေးတဲ့။ဘာတောင်ဝေးလဲလဲ။အဲ့ဒီပကတိတောင်ဝေးကကိုကျမ်းမာရေးကောင်းအောင်ဆောင်ရတာ၊ကင်ရတာ၊ထောက်ရတာ။ကိုမယိုင်မလဲအောင်ကင်ရတာ၊ထောက်ရတာ။အဲ့ဒီပကတိတောင်ဝေးကကိုကျမ်းမာရေးအတွက်မှတ်လား။ပရိသတ်ရေရွှေရေဆောင်ဆရာတော်ဘုရားကြီးကပိဋကသုံးသွဲ့နေကင်္ဂရာတရားများဒေသနာတော်တွေကိုအခြေခံပြီးတော့ဆရာတော်ကြီးအကျံကောင်းကောင်းနဲ့ပြောလိုက်တဲ့ရွှေစကားကတောင်ဝေးသုံးချောင်းလဲနေစဉ်ထောက်ပေးပါတဲ့ယနေ့ဘုန်းကြီးတို့နဲ့ဘုန်းကြီးတို့တရားနာပရိသတ်မြို့ကောင်းသားမြို့ကောင်းသမီးတွေသမေတ္တရှိအရာဝတ္ထုတွေမြေအောင်ဆိုပြီးတော့အမြဲတမ်းကြိုးစားပင်ကြိုးစားညာတော့လည်းပဲနောက်ဆုံးတော့အဲ့ဒီသမေတ္တရှိအရာဝတ္ထုတွေအလုံးဟာအနိစ္စဆိုတဲ့မမြဲခြင်းသဘောတရားနဲ့ပဲနေကုန်ချုပ်သွားကြရတယ်လို့နားလေသဘောပေါက်တဲ့အနိစ္စဆိုတဲ့တောင်ဝေးကြီးကတချောင်းပါတဲ့ပရိသတ်ကြီးဘာတောင်းဝေးတယ်လေအဲ့ဒီအနိစ္စတောင်းဝေးကြီး ਨੇ ဒီခန္ဓာ၅ပါးယုံနဲ့နှစ်ပါးရဲ့အပေါ်မှာစက္ကန့်တိုင်းစက္ကန့်တိုင်းမိနစ်တိုင်းမိနစ်တိုင်းနာရီတိုင်းနာရီတိုင်းအချိန်တိုင်းအချိန်တိုင်းထောက်ကြည့်တာကိုဝိပဿနာတဲ့နော်ဝိပဿနာဆိုတာဘုန်းကြီးတို့တရားနာပရိသတ်တွေစားရင်လည်းလှုပ်လို့ရတယ်၊သွားရင်လည်းလှုပ်လို့ရတယ်၊အိပ်ရင်နေရင်ထိုင်ရင်ချက်ရင်ပြုတ်ရင်ရှုမှတ်စင်ခြင်းနှလုံးသွင်းလို့ရ။ဒီတော့အဲ့ဒီအနိစ္စတောင်းဝေးကြီးနဲ့သ
တက်မဲ့တက်ရှိအရာဝတ္ထုအားလုံးရဲ့အပေါ်မှာထောက်ကြည့်နေတဲ့အချိန်မှာပဲလောဘသိသွားတယ်။လောဘကြွေသွားတယ်။ဒေါသမောဟမာနကိလေသာတွေအကုန်လုံးသိသွားတယ်၊ကြွေသွားတယ်။အဲ့ဒါဝိပဿနာရှုမှတ်ဆင်ခြင်ရခြင်းရဲ့လက်တွေ့ရတဲ့အနိစ္စတောင်းဝေးကြီးနဲ့ထောက်ပြီးတော့ကြည့်ရတဲ့ကြည့်လို့ရတဲ့ကောင်းချိုးဒီလိုဘုန်းကြီးတို့တရားနာပရိသတ်တွေဒီနေရာမှာမှတ်လိုက်စမ်းပါရှေးဆရာတော်တွေပြောတဲ့စကားလေးကစိတ်ပါရင်နဲ့အိယာရိတ်တာဖြစ်သွားတယ်တဲ့အေးရင်အနိစ္စသဘောတရားတွေရှုမှတ်ဆင်ခြင်းပွားများနှလုံးသွင်းရင်ကိုယ့်ရဲ့တဏ္ဍာမှာလောဘဒေါသမောဟမာနကိလေသာတွေကင်းပြီးတော့ကိုယ့်ရဲ့အိယာဟာဘာဖြစ်သွားလဲ။ရိတ်တာကြီးဖြစ်သွားတယ်တဲ့နော်။စိတ်မပါရင်တော့တဲ့ရိတ်တာတဲ့ဘလောက်ကြီးပဲဝေဝေးနဲ့အိယာအင်ယာနဲ့မထူပါဘူးတဲ့နော်။ဒီတော့ဒီနေရာလေးမှာဆက်ပြီးတော့ရှေ့ဆရာတော်တွေပြောတဲ့ဇကားလေးတစ်ခွန်းကတင့်ကအမိုက်တောင်းမဖြစ်စေနဲ့တဲ့။ကိုယ်ကစားတဲ့အခါသွားတဲ့အခါနေတဲ့အခါအခါတတိတွေအတိတွေလွေပြီးတော့အနိစ္စသဘောတရားတွေမစင်ကျင်ဘူးဆိုရင်ကိုယ့်ရဲ့ခေါင်းထဲမှာသာယေသမီးရေစီဝါရေအစရှိတဲ့ရေပေါင်းများစွာလောဘဖြစ်စရာဒေါသဖြစ်စရာမောဟဖြစ်စရာမာနဖြစ်စရာရှုပ်ထွေးမှုတွေများခေါင်းထဲထည့်ထားရင်ပရိသတ်ရေကိုယ်ခေါင်းဟာတန်ဖိုးမရှိတဲ့အမိုက်တောင်းကြီးနဲ့တူတယ်တဲ့နော်ဒါကိုရှေးဆရာတော်တွေကသင်ကအမိုက်တော်မဖြစ်စေနဲ့တဲ့ဒီလိုအနိစ္စရှုနေတဲ့အချိန်မှာတန်ဖိုးရှိတဲ့မတရားဖို့တရားတွေနိဗ္ဗာန်တကားတွေပွင့်သွားအောင်ဖွင့်တဲ့အနိစ္စတောင်းဝင်းကြီးတန်ဖိုးရှိသွားဒါကြောင့်ဒီကောင်းဟာတန်ဖိုးရှိတဲ့ကောင်းဖြစ်အောင်ကြိုးစားရနောက်တကရှေ့ဆရာတော်တွေပြောတဲ့စကားလေးတစ်ခွန်းကသင်နှလုံးအမိုက်ပုံမဖြစ်စေနဲ့တဲ့ကိုယ်ရင်ထဲမှာလောဘဒေါသမောဟမာနကိလေသာဖြစ်စရာတွေထည့်ထားပြီဆိုရင်ကိုယ်နှလုံးကဘာနဲ့တူလဲအမိုက်ပုံးနဲ့တူတယ်အမိုက်ပုံးနဲ့တူရင်တန်ဖို့မရှိတော့ဘူးတဲ့နော်ဒီတော့အဲ့ဒီရှုမှတ်ဆင်ခြင်ပွားများမှုနှလုံးသွင်းမှုလေးတွေနဲ့လောဘဒေါသမောဟမာနကိလေသာတွေသိအောင်တတ်နိုင်နေဆိုရင်ပရိသတ်ရဲ့ကိုယ်နှလုံးဟာတန်ဖို့ရှိတယ်ရွှေနှလုံးစိတ်နှလုံးကြီးဖြစ်သွားတယ်တဲ့နော်ဒါကြောင့်ဘုန်းကြီးတို့တရားနာပရိသတ်တွေအနိစ္စဆိုတဲ့တောင်ဝေးကြီးတစ်ချောင်းနဲ့လည်းပဲခန္ဓာ၅ပါးယုတ်နာနှစ်ပါးသက်မဲ့သက်ရှိအရာဝတ္ထုအလုံးရဲ့အပေါ်မှာနေတိုင်းနေတိုင်းစက္ကန့်တိုင်းစက္ကန့်တိုင်းမိနစ်တိုင်းမိနစ်တိုင်းထောက်ထောက်ကြည့်ပါတဲ့အဲဒီအနိစ္စတောင်ဝေးကြီးနဲ့ထောက်ကြည့်တာကိုပါလေဝိပဿနာတဲ့နတကံပရိသတ်ယိလောကယိတခုလုံးမှရှိနေတဲ့သူရောကိုယ်ပါတတဝမန္တမြအနန္တတွေကချမ်းသာအောင်ကြိုးစားပင်ကြိုးစားနေကြညာတော့လည်းပဲနောက်ဆုံးတော့ဒုက္ခတရားနဲ့ပဲဤကုန်ချုပ်သွားကြရတယ်ရေလို့ဒုက္ခတောင်ဝေးကြီးနဲ့ခန္ဓာ၅ပါးသက်မဲ့သက်ရှင်အရာဝတ္ထုတွေရဲ့အပေါ်မှာထောက်ထောက်ကြည့်တာဟာတောင်ဝေးတစ်ချောင်းမှာတဲ့လောကကြီးတစ်ခုလုံးကိုဒုက္ခမျက်လုံးဒုက္ခဆိုတဲ့ဉာဏ်မျက်လုံးတက်ကြည့်ရင်ဩခန္ဓာကိုယ်ကြီးကစသုခချမ်းသာဆိုတာအတ္တထောက်စားလေးလောက်တောင်မှမရှိပါလားတဲ့နော်ဒါကြောင့်ဘုန်းကြီးတို့တရားနာပရိသတ်တွေဒုက္ခဆိုတဲ့တောင်ဝေးကြီးကလည်းပါတယ်လေတစ်ချောင်းအဲ့ဒီဒုက္ခတောင်းဝေးကြီးနဲ့နိဗ္ဗာန်ဆိုတဲ့ရွှေတကားကြီးကိုပွင့်သွားအောင်ဖွင့်သွားလို့ရတယ်တဲ့ဒုက္ခရှုလိုက်တဲ့အချိန်မှာပဲလောဘဒေါသမောဟမာနကိလေသာတွေတည်သွားတယ်ကြွေသွားတယ်မြေခကြွေကြသွားဝိပဿနာရှုရခြင်းရဲ့ကောင်းကျိုးဟာအဲ့ဒါလက်တွေ့ကြကြရတဲ့ကောင်းကျိုးနတကံပရိသယေလောကယေတကုလုံးမှရှိနေတဲ့သူရောကိုယ်ဝါတတဝမန္တမြအနန္တတွေကသမေတရှိအရာဝတ္ထုတွေအလုံးပိုင်အောင်ခိုင်အောင်နိုင်အောင်ဆိုပြီးတော့ဘလောက်ပင်ကြိုးစားပင်ကြိုးစားညာတော့လည်းပဲနောက်ဆုံးတော့အနတ္တဆိုတဲ့တောင်ဝေးကြီးနဲ့ပဲနောက်ဆုံးတော့အနတ္တတရားနဲ့ပဲနေကုန်ချုပ်သွားကြရတယ်ရေလို့အဲ့ဒီအနတ္တဆိုတဲ့တောင်ဝေးကြီးတစ်ချောင်းနဲ့ထောက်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 ကြည့်တာကိုတောင်ဝေးတစ်ချောင်းလို့ပြောတယ်တဲ့ဒီတော့ပရိသတ်ရဲ့တက်မဲ့တက်ရှိအရာဝတ္ထုအလုံးရဲ့အပေါ်မှာ
Anatta don we yin it, talk, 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 jirago vale, we badanare. Eri anatta don we yin it, talk jiri a chemave, loba bani jui jatwa, dola bani jui jatwa, moha mana gili ba bani jui jatwale, daha, anatta don we badanane, talk jilu yan lare, bissel bantede, let we yashire gonjuvare. Tiro yani punyi ya tiya lusin daya ga uwembo tayi kama doye bai naman danaga mita zu bang duro gong dui ne tiya na prita dui alo eri anesa duka anata sure dong hui dong jiang ne nizi tau tau bichin sure shui sakat da kun pi ni ban sure shui da ga yi wu pun tuan o amyan zu pun tuan lu ya re re tiro bakati Puji a Puaji, Kainet, Tong Huiga, Ku Jama Yi Kong O, Ku Maya Malay on Kayara. A ku, she is on Seattle, Piai Biore, Nisa Duka, Anata Sude, Tong Hui Tong Jonga, Sik Jama Yi Kong on Kayara. No? Tiro Puni Rudiana Breta Dui, Lova Pinide, Dota Moha Mana, Kili Lari Pinide, Soye, Eri Pukua, Sik Jama Yi, Makongare. Eri anisa duga anada zure don we don yon nemya sekane minitai nairai nirai a chinai a chinai tau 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 biro jime suyeno preta ye loba dola moha mana kili bari pikun miyare adwe di don we don jongaro si jama ye gong o luya lavare ku jama ye gong buya adwe pakati don we go Kaima, Soma, Sikjamai Gombuyan Dwe, Anisa, Doka, Anata Sure, Dong Hui Tong Chong Soma Re. Bari Lying Eri, Dong Hui Tong Chong Le, Nidin Tau Biva Sure, Shui Daga Ta Kuin Pi, Nivan Sure, Shui Daga Yigo Puan Dwa Gong Amyan Zou, Puan Dwa Lu Ya Re Re. Tiro perita ini, Swizaga penekun le. Ke meja daya yang biru hiji yang di. Toro toro ameya, no. Di dani beru ni melesu, di lecang liri ni re ne ni me, no. Ke alo. Punyi rudiyana bereta dui laisho. Dani lekho longha diwa. Ngayi nyimya le miyasava. Yi yi nyimya le akhaga laupa. Dongwi longjang le nizin tau piwa. Shui yi zong siya ro piyo re, shui zaga li kun. Anna kun le? Eri shui zaga li kun ne, nipan su re, shui zaga yi go, puan tuan wang amyan zo, puan tuan lu ya re, lu pong yi lu ati nyan pi re, shui zaga pi, shui zaga puan ma te ya re, pa te ya re le? Te ya po vi la. Bobi soye, nanai doro me, topi. Keperita ye, alo, acuk linga liri, nyinyi nyanya laisho. Biyan kimbya, neivan yauche, olushi, nizin lekho tonggati. Piyan kimbya, neivan yauche, olushi, nizin sabi ngahinji. Piyan kimbya, neivan yauche, olushi, Nizin lao pi yi yi yi. Piyan kimbya.
Ni van yao chin. O lu si. Ni zin thao bi dong hui yi. Let go donga. Di kainda. Pago solo di. Eya winga. Ananda. Nawa le ochi. Eya nuga. Ananda. Nawa le ochi. Alo winga. Ananda. Nawa le ochi. Let go longa. Di kainda. Dago solo di. Ngayin jimya. Amyesa. Sega vago solo di. Dila ngava. Lonjongda. Sega dago solo di. Ye ekaga. Dao dong ba. Bago solo di. Ye esura. Nyamita. Guava solo di. Dong wit dong ja. Dege kong da. Tao kain sha. Bago solo di. Nisa dukkha, anatta, bhava solo di, shweye zangko, seyaro pyoja, shweezaga, saunta yimasi. Jani tiya lushimyane. Tiana Preta, Mugong the Mimiago, Mandalim you, Sata a Joe, Saja a Joe, Shui is on Seattle, Piagi, Bio Jagere, Shui Zaga, Lequimu, Bali, Atakata, Tika, Loka, Pahutu Damia, Chayan Vido, Adinian, Pere, Deya, Shui Zaga, Pi, Shui Raga, Puma, Deya, De. Preta y patayare le. Te api babi. Poniro le. Magui taima mui. Magui preta. Aguro. Magui manika hora. Chikamiro. Yinan jono. Memburo. Kumuire. Nemi yate tama. Te yatari atinia. Alin yongui. Amyaji pigui yare atue. Magui milk. Awi tu dara madai, dengan orang mana yang agak siaro piaji ni, siaro piaji ye, tapi tawa kami apa cara siaro udara naru, siaro udung daru, ini kerana semua adanya lumer luji adili ko, puniru amyaji jisu temare, puniru tiada perita tu lewe, ti kerana seni adengo amyaji atau gupiu biro, bampu cara adue, tiada naju cara adue. Amyaji Jesus de Mare, Punyuru Diana Brita Dui, Tanangano Punyuru Diakle Horeka, Magui Diakui Chiara, Chetti, she's obeyed, Tanangano Matagara Maria, Georgia, Pablo Lesoro, Magui Diana Brita Dubia, Diawe Pidi, the locally Chinida, Imitan Chetti, Shire, Tajan Punyuru Chetti, Shire, Magui Muma, Magui Dinda. Sipu mu, kemun dong yuama muide, siaro de vaga, titiana preta du, atinya, linyo, bigu yare a duet, miazwa, miazwa, po pialu, mayan nao, jizu demare, lu, pioja biro, poniro ye, muimi, muia, mami ayui, muia, muimi, divasi, sure gata li de bone. Teya ting jaya on la ochi.
Kimwen down di dudi na me se jo bora da odere. Kamira di na mira mo dure di do dunga wengo. Dili dame to se di na genan du dama mamanga. Se jo bora da. Magwe dain duen bawen dama se jo lo kolo miuro miayi. Se jo bora da. Yeyawari mineri yeyi pwe pwe yeyero. สิเปยสันเตตองกั้นอยู่6ยีนะมีมุโรเยอนอกเปกัมมาติชิณีเดเอียนเมอูกันนะภูกาสัตตุตมุญุสิทธิ์อยู่เยอุตตริยะชิอนอกยวยกอตัมมะเหมยกะยะไนกิมวินตองติตุตินามิกิมวินตองหุมีปุติญาติญชะละกะโลกามิโตรกองฤคูอองนิยายวันตายะไน สันติณมณิตันติลานิยามิวานะปารุมะกองสังมวยปวงอยู่ลาโตเมยตัมมะกะฑาดิตนะโกติยาโหปะอิญญะชวนลังงายะคันติทุกขังเวหอลุณะนิพพานตุณะจังลาสังสังปิสวันตัสวันตะโตธัมโมชวยสกาภิญชวยระกาพ่นมาโกเตยะเมติตนะโรโก ดุติณลิตติเสตัสสิจินัยสิหุยยวยปุกากรุณาชิตามิตรอาภิญกองสวมตวีเพญวีหอเปาะรอมุเกวาวีมิเมยาสาจะสาตินตาวินโลงันโกไรตันฉะยังกงตะกิตะไนสิมิวรังตะไมสาตินไดเวนิจันชวนเปียงตะรินต้องสาจะกุณิฏะกองงายะหันโดติ ดิลิตังชินโนกุสาตะโวตะยวยเตยายุนเตลีลิสะสังฆะวะเตยาโหจังปโยจังอัปปังวิตะโลธัมมังชวยสกาภิญชวยระกาพ่นมาโกเตยามะเตตนาโรโกตุสัยตินังมะมะมะสังสิทธากองภิญธัมมะมะมะกะเตยังอะสิเตยาจิกินสิกก้องวินจะเร ยะนิญญาสิมิวรองเยอธิกบรณะตะยังอลุชินဖြစ်တယ်တာယကဥဝင်ဘုဒ္ဓဟိကမဒောဣပိုက်မိသားစုတံပန်းတန်တကဝင်လျက်စိတ်ရောင်းဝယ်ရေးပစ္စည်းမိသားစုနဲ့တကယနိญญาစิมิวรองเยတရားနာပရိသတ်မြူကောင်းလားမြူကောင်းသမီးအများတို့သည်ကနတုစิมิวรองယနိญญาဟောခဲ့ပြောခဲ့သမျှတွေတွေက သဘောမကြတာတွေကိုကြံကြံသဘောကြတာတွေကိုပန်ပန်ဤကံပိုင်ပိုင်ယူသွားနိုင်ကြပါစေကုန်သတည်းကနိတဝနာယူသွားနိုင်ကြကုန်၍စရတုရွှေစကားဖြင့်ရွှေတကားဖွင့်မှာကိုတရားတော်လာတဲ့အတိုင်းရွှေစကားလေးခွင့်ဖြင့်နိဗ္ဗာန်ဆိုတဲ့ရွှေတကားရင်းမြန်ဆုံးပွင့်သွားကော ဖွင့်သွားဖွင့်သွားနိုင်ကြပါစေကုန်သတည်းစရိတဝါနာရွှေစကားဖြင့်ရွှေတကားဖွင့်မှာကိုတရားတော်လာတဲ့အတိုင်းကောင်းစွာပြောပြောလိုက်နာကျင်သုံးတော်မူနိုင်ကြကုန်၍မေဃဗလနိဗ္ဗာန်သို့ကံမဲ့ဖို့နိဗ္ဗာန်တုံတန်သောချမ်းသာမြတ်ချမ်းသာမှန်ကြီးကိုလဘတုဤမြပြောပြောရရှိခံစား စံစားတော်မူနိုင်ကြပါစေကုန်သတည်း။ဘုန်းကြီးရဲ့တရားနာပရိသတ်အလုံးပတ်တယ်လေမွေ့ဝေစမ်းတယ်လေဤကကျမ်းမာ၍ချမ်းသာကြပါစေ။ရွှေစကားဖြင့်နိဗ္ဗာန်ဆိုတဲ့ရွှေတကားကြီးအမြန်ဆုံးပွင့်သွားအောင်ဖွင့်သွားနိုင်ကြပါစေ။ လောကကြီးတစ်ခုလုံးမှာလောဘဒေါသမောဟမာနကိလေသာအပူမီအလုံးကိုပယ်တတ်ပြီးနိုင်တဲ့အတွက်ကြောင့်အလူအလုံးမှာအတ္တဆုံးအမျက်ဆုံးဖြစ်တဲ့တရားဟောတရားနာတရားလူတန်းကိုရပူဇော်ရတဲ့ကုသိုလ်ကောင်းမှုအမျက်ဆုံးစွမ်းအားစုကြောင့်အတုမဲ့အေးချမ်းနိဗ္ဗာန်နံသို့ သိမြန်စွာရကြရောက်ကြရပါလို့ဤလို့ဆုတောင်းယနေ့ပြုတဲ့ကုသိုလ်တွေ
ဒီပါဘုရားညီကူမောင်နှမဆရာသမဆတဲ့ပုဂ္ဂိုလ်တွေနတ်လူရမသတ္တဝါတွေကိုစောင့်နှက်မြို့စောင့်နှက်ရွာစောင့်နှက်သာသနာစောင့်နှက်အဆက်ရှိတဲ့နတ်ကောင်းနတ်မြတ်တွေကရုဏာရှင်များအသင်းကိုကြီးဝါတွတ်တဲ့လင်းတဲ့တောက်ပြောင်အယောင်ထွက်အောင်စောင့်ရှောက်ကြတဲ့နတ်မြတ်နတ်ကောင်းနတ်အပေါင်းတွေတိကျမြင်ကြရကြပါစေလို့စိတ်ထဲကအာယုံပြုနှလုံးသွင်းပြီးတော့ ဒီကောင်းမှုတွေကိုရစ်ဆက်သွင်းချအမြတ်အတန်ပေးဝေချရအောင်ရစ်ဆက်ခွက်ကိုင်းရစ်ဆက်ချအတူလေးလိုက်စို့အရှင်ဘုရားတပည့်တော်များသည်ယရဏသုံးပါးလုံးကိုပါရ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 ပါ
ံချမ်းသာရောက်ရပါလို့သုတောင်းပါကုန်၏နိဗ္ဗာန်မယဘဝတန္တရာကိလေသာ၌ယရဏသုံးပါမိဘဆရာသမားမိကောင်းဆွေကောင်းများ၏ယေຊုတရားကိုအထုသိတတ်အထုဆတ်တတ်သောအမျိုးကောင်းသားအမျိုးကောင်းသမီးတွေသိရပါလို့သူတောင်းပါကုန်၏ယနေ့ယခုပြုလိုက်ရသောရွှေစကားဖြင့်ရေကားခွင်မာကောတရားတော်နေဒါနသီလဘာဝနာပေါင်းစုမြတ်ကောင်းမူ၏အဖို့ပါကမန္တမြတ်ကိုမြင့်မတော်ဟုမကချူသည်ယေຊုတရားအလွင်များသောအမိငါဖာအဖိုးငါဖွာဆရာသမားအစာထား၍ကိုဆောင်နေအိမ်ဆောင်နေမြို့ဆောင်နေမာလနာဆောင်နေရကြမီယမမီပြည့်ရှင်မီသတုလောကပါလာနာမည်လေရောက်တို့နေကရုဏာရှင်များအသင်းကြီးကိုကြီးပွားတို့တဲ့လေးလက်တောက်ပြောင်းအယောင်ထွက်အောင်တောက်လျှောက်ကြလောနတ်မြတ်နတ်ကောင်းနတ်ပေါင်းတို့နေမြင်ရမမြင်ကနေရများစွာလက်လူမြမသတ္တဝါတို့ကပြည့်စည်ရစေမိမြဝေရီကောင်းပင်သာရုဟောစီသောအာလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်သောသာသုသာဓုသာဓုအာလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်သောသာဓုသာဓုသာဓုအာလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်သောသာဓုသာ